အားလုံးမင်္ဂလာပါဖခင်ရဲ့ခြေစွပ်ကိုချီးမွမ်းပါတယ်ကျွန်တော်တို့နောက်တစ်ချိန်ဒီ Journey of Israel ဆိုရဲเนาะဣသရေလလူမျိုးတွေရဲ့ခရီးစဉ်ယုံကြည်သူရဲ့ခရီးစဉ်ကိုကျွန်တော်တို့လေ့လာဖို့ဖခင်ပြင်ဆင်ပေးပါတယ်အခွင့်အရေးပေးပါတယ်အဲ့ဒီအတွက်ဖခင်ခြေစွပ်ကိုချီးမွမ်းပါတယ်နောက်ကျွန်တော်တို့ပြီးခဲ့တဲ့တစ်ပတ်မှာတော့အထူးသဖြင့်ပို့ပြီးတော့ motion နဲ့ပတ်သက်တဲ့အကြောင်းအရာကိုအသေးစိတ်သွားတယ်နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ဒီA group B ရဲ့အခြေအနေပေါ့နော် A group B ရဲ့အခြေအနေနောက် A group B မှာရှိတဲ့သူတို့တွေကိုယ်ွယ်ကြတဲ့เนาะနတ်ဖရားတွေအကြောင်းကိုကျွန်တော်တို့ဒါအသေးစိတ်လေးသွားခဲ့တာပေါ့ဆိုတော့เนาะဒီနှုတ်ကပတ်ကျမ်းစာကတကယ်ပဲနည်းနည်းပါတယ်နောက်ဒီခီးစင်တစ်ခုလုံးမှာတကယ်ကိုလိလာစရာနဲ့ပြည့်နှံ့နေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါတနေရာမှာသရက်ပြီးတော့ study လုပ်လိုက်မယ်ဆိုရင်တော့အရှိဦးတော့ရွှေ့နိုင်မှာမဟုတ်ဘူးပေါ့နော်ဆိုတော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ကတော့ဒီခီးစင်အဆုံးထိတိုင်အောင်နှုတ်ကပတ်တော်ကိုလိလာသွားမှာဖြစ်တော့ကြောင်းမလို့အရင်လဲအကြာကြီးဆွဲဆန်းပြီးတော့လည်းမသွားကျင်တဲ့တကြောင်မလို့ကျွန်တော်တို့ချို့သောຢာတွေကိုကျွန်တော်တို့အသေးစိတ်မှပြောပဲထားခဲ့တာမျိုးရှိတာပေါ့ဒါပေမဲ့ဒီအဂူတုနဲ့ပတ်သက်တဲ့နတ်ဖရားတွေအကြောင်းကိုကျွန်တော်တစ်ချိန်တည်တန့်ယူပြီးပြောရတဲ့အကြောင်းရင်းကတော့နောက်တစ်ချိန်လည်းကျွန်တော်ဒီအကြောင်းအရာတွေကိုထပ်ပြီးတော့ခေါက်ခါမပြောချင်ဘူးပေါ့နော်ဒါပို့ပြီးတော့ပြောချင်တဲ့အရာဖရားရဲ့ကောင်းမြတ်ခြင်းဖရားရဲ့ဂတိတော်ဖရားသခင်ရဲ့လမ်းပြခြင်းဒါတွေကိုပို့ပြီးတော့ပြောချင်တယ်ဆိုတော့နတ်ဖရားနဲ့ဆိုင်တဲ့အရာကိုလည်းကျွန်တော်တို့ဘာပဲပြောတီဖို့လဲလိုနေပြန်တယ်ဆိုတဲ့အခါကျတော့နောက်တစ်ချိန်ပြန်ပြီးအသေးစိတ်မပြောရတော့အောင်အဲ့ဒါတော့ကျွန်တော်အသေးစိတ်ညီပါပေါ့ကျွန်တော်ပြောခဲ့တာပေါ့ဆိုတော့အခုဆက်ပြီးတော့ကျွန်တော်သွားမယ့်အရာကတော့ဒီနေ့မှဆိုရင်เนาะပွဲတော်၃ခုကိုเนาะကာဗာဖြစ်တဲ့နှုတ်ကပတ်တော်ဖြစ်တယ်เนาะပထမတစ်ခုကတော့ကျွန်တော်ပတ်သက်ခါပွဲဖြစ်တယ်ဒုတိယတစ်ခုကတော့တဆေးမဲ့မနောမုတ်စားတဲ့ပွဲဖြစ်တယ်เนาะကျွန်တော်တို့အဇူမာပွဲလို့လည်းကျွန်တော်ခေါ်ပါတယ်နောက်ဆုံးတစ်ခုကတော့ကျွန်တော်တို့အူသီးပွဲเนาะဒီအရာကိုကာဗာဖြစ်တဲ့ဒီအဖြစ်အပျက်လေးကိုကျွန်တော်ပြောမှာဖြစ်တယ်အဲ့တော့ကျွန်တော်ဒီဣသရေလလူမျိုးရဲ့ခရီးစဉ်ကိုကြည့်လိုက်တဲ့အခါမှာเนาะသူရဲ့အစားကတော့အဲဂူလူဖြစ်ပြီးတော့သူရဲ့အဆုံးကတော့ကျွန်တော်ခါနန်ပြည်ထဲမှာရှိတဲ့ယေရုရှလင်မြို့ဇီအုံတောင်အတာเนาะခရီးစဉ်အဆုံးဖြစ်ပါတယ်ဆိုတော့အဲ့တော့အစားကနေအဆုံးကိုကျွန်တော်ခရီးစဉ်ပြုတဲ့အခါမှာလမ်းတစ်လျှောက်မှာသွားတဲ့ခရီးစဉ်တစ်ခုစီတိုင်းတရချင်းစီတိုင်းဟာဘယ်သူဦးဆောင်နေလဲဆိုရင်ဘုရားသခင်ဦးဆောင်နေတယ်ဆိုတော့ဘုရားသခင်ဦးဆောင်မှုဘုရားသခင်အကြံစီဘုရားသခင်နီလန်ထဲမှာပဲเนาะဘုရားသခင်ကျွန်တော်ဆွဲခေါ်သွားတာဖြစ်တော့ကြောင်းမလို့အထူးသဖြင့်ကျွန်တော်ယုံကြည်သူရဲ့အသက်တာထဲမှာလဲအဲဂူတုလို့ပြောတဲ့ဒီမှောင်မိုက်ရဲ့နော်ဖုံးလွှမ်းနေတဲ့အသက်တာအပြစ်တွေပြည့်နှံ့နေတဲ့အသက်တာဒူးစရိုက်ချိန်ချင်းနေနဲ့ချုံနောင်ခံထားတဲ့အသက်တာကနေပြီးတော့ဘုရားရှင်ကယ်နှုတ်လိုက်ခါမှာကယ်နှုတ်တဲ့အဲ process တစ်ခုကျင်းစီတိုင်းကဘုရားသခင်ပါဝင်နေတာဖြစ်တယ်ဆိုတော့ကယ်နှုတ်ပြီးသွားမှဘုရားကစဦးဆောင်တာမဟုတ်ဘဲနဲ့ဘုရားရဲ့အကြံစီထဲမှာကိုကသူကဘယ်ထဲမှာစလှုပ်ရှားနေပြီလဲဆိုတော့သူကမှောင်မိုက်ဆိုတဲ့ကာလထဲမှာပဲဘုရားကစပြီးအလုပ်လုပ်နေတာဖြစ်တယ်ဆိုတော့သဘောပေါက်စေချင်တယ်ဒါကြောင့်တင်းရဲ့အသက်တာမှာနော်မှောင်မိုက်ဆိုတဲ့အချိန်ကာလတစ်ခုကြော်ဖြတ်နေရတယ်ဆိုရင်ဒါမှမဟုတ်လေခက်ခဲတစုံတစ်ခုကိုကြုံတွေ့နေရတယ်ဆိုရင်အဲ့ဒီအထဲမှာဘုရားသခင်ကအလုပ်လုပ်နေတော့မှဖြစ်တယ်ဆိုတော့သိစေချင်တယ်ဘုရားရဲ့အတန်ကိုကြားချင်မှကြားလိမ့်မယ်ဘုရားသခင်လုပ်တဲ့အရာတွေကိုရှင်းရှင်းလင်းလင်းသိချင်မှသိလိမ့်မယ်ဘာကြောင့်လဲဆိုတော့သူက valley ဆိုတဲ့ခြံဝန်းထဲကိုသွားနေတဲ့အသက်တာမျိုးဖြစ်တာဟုတ်မှောင်မိုက်ဆိုတဲ့အရာကိုကြော်ဖြတ်နေရတဲ့ခါမှာမြင်ကွင်းနေရာမရှင်းလင်းတော့တော့မှောင်မိုက်ဆိုတော့မမြင်ရတော့ဘူး valley ဆိုတော့ကျွန်တော်တို့တောင်ထိပ်မှာကြည့်တဲ့မြင်ကွင်းမျိုးလည်းမဟုတ်တော့ဘူးเนาะသူရဲ့အသက်တာကအားနေတဲ့တက်တာဖြစ်တယ်ဆိုတော့ဒီခါဒီမှာကျွန်တော်တို့ရဲ့မြင်ကွင်းတွေမရှင်းလင်းတဲ့အခါမှာဘာကူမှနော်ရှင်းလင်းဆိုတာမသိရတော့တဲ့အချိန်မျိုးမှာကျွန်တော်တို့တက်တာတွေမှာခြောက်ခြားတက်တယ်နော်အမျိုးမျိုးတွေစဉ်းစားတွေးခေါ်တက်တယ်သို့တော်လည်းပဲအဲ့ဒီအချိန်မှာပဲလင်ဘုရားသခင်အကြံစီဟာနော်တည်လျက်ရှိပြီးတော့ကျွန်တော်တို့အတွက်ဘုရားရှင်လွတ်မြောက်ဖို့ရန်လှုပ်ဆောင်နေရဆိုတာကိုမမေ့စေချင်ပါဘူးဆိုတော့ဒီနေ့မှာတော့ကျွန်တော်တို့အဂုတုပြီးကနေထွက်မြောက်တဲ့ຢာကိုကျွန်တော်တို့ဒီခီးစဉ်တွေကိုသွားမှာဖြစ်တယ်ဆိုတော့တာအူးကိုမလှုပ်ပေးတဲ့အတွက်ဘုရားသခင်တာအူးဒီဟူသောဣသရေလကိုမလှုပ်ပေးတဲ့အခါမှာသူတို့ရဲ့တာအူးတွေကိုဆုံရှုံလိုက်ရတယ်ကဲတော့ဣသရေလလူမျိုးတွေကဘာနဲ့လွတ်မြောက်လဲဆိုရင်အသွေးတော်အဖြစ်လွတ်မြောက်တာဖြစ်တယ်ဆိုတော့မိသားစုတစုကိုအဲ့ဒီမှာနော်တိုးငယ်လေးတကောင်ယူလာရတယ်ဆိုတော့ဒီနော်ဒီပတ်သက်ခါပွဲဘယ်မှာစလဲဆိုတော့အဲ့ဒီအီဂျစ်ပြည်မှာစတယ်ဒါကြောင့်မလို့ယေရှုခရစ်တော်ရဲ့ရွေးနှုတ်ကယ်နှုတ်ခြင်းဟာကျွန်တော်ကောင်းစားတဲ့အချိန်ကျွန်တော်အားလုံးအဆင်ပြေတဲ့အချိန်မှာလာတာမဟုတ်ဘဲနဲ့ကျွန်တော်ဒုက္ခဆင်းရဲရောက်တဲ့အချိန်ကျွန်တော်လိုအပ်နေတဲ့အချိန်မှာအဲ့ဘုရားသခင်မဆာခြင်းရောက်လာတာဖြစ်တယ်အခက်ခဲဆုံးအချိန်တွေရောက်လာတဲ့အခါမှာအပြင်းထန်ဆုံးဆိုတဲ့အချိန်တွေကိုရောက်လာတဲ့အခါမှာအဲ့ဒီယေရှုခရစ်တော်ရဲ့အသွေးတော်ဒီညီလုံလောက်တယ်ကျွန်တော်တို့အတွက်ထိုဘုရားရှင်ရဲ့ရွေးနှုတ်ကယ်နှုတ်ခြင်းဒီကျွန်တော်တို့အတွက်နော်လုံခြုံမှုရှိတယ်ဆိုတာကိုကျွန်တော်နားလည်ဖို့ဖြစ်ပါတယ်အဲ့တော့ဒီနေ့ပတ်သက်ခါပွဲလေးကိုအနေနဲ့အသေးစိတ်လေးလေ့လာရအောင်သို့တော်လည်းပဲအရင်အသေးစိတ်တော့မတော်ဘူးကျွန်တော်နောက်ပိုင်းမှာဘုရားခင်အခွင့်ရေးပေးလို့ကျွန်တော်တို့ဒီနှုတ်ကပတ်တော်ပေါ့နော်ပွဲတော်ခုနှစ်ပွဲကိုသီးသန့်ကျွန်တော်နှုတ်ကပတ်တော်ပြန်ပြီးတော့လေ့လာခွင့်ရတယ်ဆိုရင်တော့အဲ့ကြရင်တော့အသေးစိတ်လေးသွားရအောင်ဆိုတော့လေ့လာသင့်တဲ့တည်တည်တည်ထိုင်တဲ့အရာလေးကျွန်တော်တို့ပြောသွားမယ်ပြီးရင်ကျွန်တော်ဆက်ပြီးတော့ခီးစဉ်ကိုဆက်ရအောင်နော်ကျွန်တော်ခုပွဲတော်ခုနှစ်ပွဲကိုနော်အရင်ဆုံးမှတ်မိအောင်ပြောချင်တယ်ပထမတစ်ခုကတော့ပတ်သက်ခါပွဲဒုတိယတစ်ခုကတော့တဆေးမဲမုံစားပွဲနောက်တစ်ခုကတော့နော်ဦးသီးပွဲဖြစ်တယ်နောက်ထပ်တစ်ခုကတော့ပင်တေကုတ်တေပွဲနောက်တစ်ခုကတော့တဘိုးမှုတ်ပွဲ6ခုမြောက်ကတော့အပြစ်ဖြေပွဲဖြစ်ပြီးတော့ကျွန်တော်တို့ခုနှစ်ခုမြောက်ကတော့နောက်ဆုံးကတော့တဲတော်ပွဲဖြစ်ပါတယ်နော်ဒါကတော့ကျွန်တော်တို့ဒီခီးစဉ်မှာရှိတဲ့ဘုရားသခင်ရဲ့ပွဲတော်ခုနှစ်ပွဲဖြစ်တယ်ပွဲတော်တပွဲချင်းစီတိုင်းကသူကအတိတ်ပဲ
ရှိပြီးသားဖြစ်တယ်ဒီနေ့မှာတော့ကျွန်တော်တို့အဓိကကြတဲ့ပွဲတော်နှစ်ခုကိုလေ့လာမယ်ကျွန်တော်တို့အချိန်ရမယ်ဆိုရင်တော့เนาะကျွန်တော်အဝူသီးပွဲကိုလည်းကျွန်တော်အနေနဲ့ထည့်ပြောင်းมาဖြစ်တယ်ကဲဟောကောင်းပြီကျွန်တော်တို့ Feast of Passover လို့ပြောတယ်ပတ်သက်ခါပွဲဆိုတော့ဒီအကြောင်းအရာကိုပို့ပြီးတော့နားလည်ခြင်းနဲ့ဆိုရင်ဒီထွက်မြောက်အကြံတစ်ခုတည်းမဟုတ်ဘဲねကျွန်တော်ယောမเนาะအခန်းကြီး1ကနေ8เนาะပြီးရင်8ကနေ16ကျွန်တော်ဘာကြောင့်နှစ်ပိုင်းခွဲလိုက်လဲဆိုရင်ဇက်တိုက်ဖတ်စီခြင်းလို့ဖြစ်တယ်ခါဒီမှာကျွန်တော်ကျန်းစာဖတ်တဲ့ခါမှာအချိန်မရလို့ပဲဖြစ်ဖြစ်မဖတ်ချင်လို့ပဲဖြစ်ဖြစ်ဒီခါလေကိုဖတ်ချင်သလောက်ပဲဖတ်ပြီးထားခဲ့လိုက်တယ်ဆိုတဲ့ခါမှာသူ့ရဲ့ဆိုလိုရင်းကိုနောက်တစ်ချိန်ပြန်ဖတ်တဲ့ခါကျတော့နားမလဲတော့ဘူးအဲ့တော့ကျွန်တော်ကပါအားပေးခြင်းလဲဆိုတော့ယောမအခန်းကြီး1ကနေ8ကိုဇက်တိုက်ဖတ်ပါမရက်ပါနဲ့ဇက်တိုက်ဖတ်ပါပြီးတော့အဲ့အချိန်ရတယ်ဆိုရင်16ထိဆက်ဖတ်ပါခဲအချိန်မပေးနိုင်ဘူးဆိုရင်8ကနေ16ကိုနောက်တစ်ချိန်ဖတ်ပါနော်ခဲနောက်ထပ်ကျန်းစာကတော့ဟေပြက်ခန်းကြီး1ကနေ10ဒါလည်းအတိုင်းပဲဟေပြဲခန်းကြီးတက်ကနေ30ကိုဇက်တိုက်ဖတ်ဖို့လိုပါတယ်ဆိုတော့ဒီလိုကျမ်းစာနှစ်ခုကိုဖတ်လိုက်ပြီဆိုရင်သင်သည်ဘုရားသခင်ရဲ့ရွေးနှုတ်ခြင်းเนาะအပြစ်တရားကိုဘုရားသခင်ရဲ့เนาะဘလို့ပုံစံနဲ့အသွေးတော်တကူအဖြစ်เนาะခြေဖြက်လဲဆိုတဲ့အရာကျွန်တော်တို့ကိုဘုရားရှင်ဘလောက်တိချစ်ပြီးတော့အလဲလဲလုပ်တယ်ဆိုတဲ့အရာတွေရဲ့အသေးစိတ်ကိုဓမ္မဟောင်းနဲ့ချိတ်ဆက်ပြီးတော့နားလည်သွားမှာဖြစ်တယ်ဆိုတော့ပေါလုကဒီအရာကိုသူကတေချာပေါ့ရှင်းပြထားတာဖြစ်တယ်ဆိုတော့ပေါလုကြောင်းလေးကိုကျွန်တော်နည်းနည်းသိစေချင်တယ်ပေါလုဆိုတာကသူ့အသက်အရွယ်ထဲမှာเนาะဤဂျူးလူမျိုးထဲမှာသူ့ရဲ့အသက်အရွယ်နော်ဘယ်သူနဲ့မဆိုသူကဒီနှုတ်ကပတ်တော်ပိုင်းဆိုင်ရာမှာသူကထိတ်ဆုံးမှရှိတယ်ဘယ်သူနဲ့မဆိုနိုင်ရှင်မယ်ဆိုရင်သူအသက်အရွယ်မှာသူဟာအကျွမ်းကျင်ဆုံးဖြစ်တဲ့အတော်ဆုံးဖြစ်တယ်ဆိုတော့ကျမ်းစာကိုတကယ်ကိုပိုင်နိုင်တဲ့ဖာရီရှဲတယောက်ဖြစ်ပြီးတော့ဒီဖာရီရှဲကဘုရားသခင်နဲ့ယေရှုနဲ့နော်တဖူးတွေ့ဒူးတွေ့တွေ့သွားတဲ့အခါမှာသူ့ရဲ့တဏ္ဍာရီပြောင်းလဲခြင်းဖြစ်လာတဲ့အခါကျတော့အရင်တော့ကသူသိခဲ့တဲ့ဒီပညတ်ဒီကျမ်းတွေသူလေ့လာခဲ့တဲ့ကျမ်းစာတွေအခုတော့ဝိညာဉ်တော်နဲ့တိုးထိပ်ပြီးတော့ယေရှုကိုယားသွားတဲ့အခါမှာဟာလေလုယာဆိုတော့အသက်ရှင်တဲ့နှုတ်ကပတ်ကျမ်းစာတွေဖြစ်လာတယ်အဲ့ဒီကျွန်တော်တို့ရဲ့အသက်တာထဲမှာတုံမိထားတဲ့ကျန်းစာတွေအများကြီးရှိနိုင်တယ်။နှုတ်ကပတ်တော်တွေအများကြီးရှိနိုင်တယ်။အဲ့ဒါတွေကဘယ်အချိန်မှာအသက်ရှင်လာလဲ။ဘယ်အချိန်မှာ Revelation တို့ Rhema လို့ခေါ်တယ်နော်။ဘုရားရဲ့ဖွင့်ပြချက်တွေဖြစ်လာလဲဆိုရင်ကိုယ့်ကိုတိုင်းရိုက်စကားပြောတာတွေပေါ့။ဖြစ်လာလဲဆိုရင်အဲ့ဒါသရှင်သောဝိညာဉ်တော်ရဲ့တုတ်ထီခြင်းနဲ့ဖွင့်ပြခြင်းခံစားရတဲ့အခါမှာကျွန်တော်ဒီနှုတ်ကပတ်ကျန်းစာတွေကျွန်တော်တို့အသက်ရှင်လာတာဖြစ်တယ်။ဆိုတော့စာတသက်မဟုတ်တော့ဘူး။အသက်ရှင်သောကျွန်တော်တို့အသက်ဆန်းရည်နော်ကျွန်တော်တို့ကိုကျွန်တော်တို့အစားတောက်ဖြစ်လာကျွန်တော်တို့ဝိညာဉ်တို့အစားတောက်ဖြစ်လာတယ်နော်ကဲဟုတ်ပြီအဲ့တော့အခုကျွန်တော်တို့ပတ်သက်ခါပွဲပေါ့နော်ပတ်သက်ခါပွဲကိုကျွန်တော်တို့ဒီဂျူးလူမျိုးတွေပထမဆုံးလောက်ခဲ့တဲ့အရာလေးကိုကြည့်လိုက်မယ်ဆိုရင်သူကဒါဂျူးရဲ့စကားမှာသူကစီတာလို့ခေါ်တယ်ပေါ့နော်ဒါအခုခစ်ကျွန်တော်သူရဲ့ဂျူးလူမျိုးတွေရဲ့နော်ပတ်သက်ခါပွဲစားတဲ့နော်အစားတောက်ပုံစံလေးကိုကျွန်တော်ပြခြင်းတယ်အရင်တော့ကနေတော့သူကတိတ်မကြူတော့ဘူးဒါပေမဲ့လည်းကျွန်တော်တို့ဘာပဲဖြစ်ဖြစ်ကြည့်ရအောင်နော်ပုံလေးကိုကြည့်ပါဆိုတော့ပုံထဲမှာဆိုဘာတွေ့အောင်ဆိုကျွန်တော်အကျက်ဦးဆိုရလဲဦးလေးကိုလည်းကျွန်တော်တွေ့ရမယ်ပြီးတော့ကျွန်တော်တို့အမှာလမ်းပေါ့နော်ဒီတိုးရဲ့အယိုးလေးကိုလည်းကျွန်တော်တွေ့ရမယ်နောက်တစ်ခုကအသေးရွက်တွေကျွန်တော်တို့တွေ့ရမယ်အဲ့ဒီမှာပြီးရင်တစ်ခါတဆေးမဲ့မုံကိုကျွန်တော်တို့တွေ့ရလိမ့်မယ်ဆိုတော့ဘာပဲပြောဒီအခုခစ်ထိတုံးနေတဲ့ဒီပတ်သက်ခါပွဲစားတဲ့ပုံစံလေးဟာနော်အရင်ကကိုအရင်ကတော့သူတို့ဆအလွန်ခဲ့တဲ့နှစ်ပေါင်းထောင်နဲ့ချီမြောင်များစွာတဲ့အချိန်ဒီဣသရေလလူမျိုးတွေပထမဆုံးဆလုပ်ခဲ့တဲ့အရာနဲ့ပြန်ပြီးတော့ရှင်ထိုးကြည့်လိုက်မှဆိုအတိအကျတော့မဟုတ်ပေမဲ့လေသူရဲ့ဆိုလိုခြင်းတွေကတော့သဘောတရားအတူတူပဲဖြစ်တယ်ဆိုတော့ဒီကျမ်းစာကိုကျွန်တော်ဖတ်လိုက်တဲ့အခါမှာဒီဘယ်နော်ဒီထွက်မြောက်အကြောင်းဖတ်လိုက်တဲ့အခါမှာဘာတွေ့ရလဲဆိုတော့သူကအရင်ဆုံးပေါ့သူကတဆေးမဲ့မုံရင်ဒီတိုးတငယ်လေးအသားရဲ့ကိုသူကအတူတူဟာအဲ့တညာထဲမှာအတူစဆားရတာဖြစ်တယ်ဒါကြောင့်မလို့ပတ်သက်ခါပွဲနဲ့သူကတဆေးမဲ့မုတ်စားပွဲဆိုတဲ့အရာကတပြိုင်တည်းအစပြုတာဖြစ်တယ်ဒါပေမဲ့ထူးခြားတဲ့အရာကဘာလဲဆိုတော့ပတ်သက်ခါပွဲကတော့အိညာမှာပဲပြီးသွားပြီးတော့ဒီတဆေးမဲ့မုတ်စားပွဲကတော့သူက9ရက်ဇက်တိုက်သူကဆက်ပြီးတော့စားရတာဖြစ်တယ်ဆိုတော့ထူးခြားတဲ့ချက်လေးကတော့အဲ့ဒီတဆေးမဲ့မုတ်ပွဲစားဖို့ရန်အတွက်လှုပ်ဆောင်တဲ့အခါမှာနော်တဆေးကိုသူတို့ရဲ့အိမ်တွေကနေပြီးတော့အဲ့9ရက်လုံးလုံးမှာပယ်ရှားရတယ်တဆေးကိုအိမ်မှာတော့ထားလို့မရဘူးသူကနော်မုတ်ဖုတ်တဲ့အခါမှာနော်မတုံးတာတခုတည်းမရဘူးနော်အိမ်မှာပါထားလို့မရဘူးဆိုတော့ဒါကအရန်အရေးကြီးတယ်ဒါလေးကိုတော့ကျွန်တော်တို့ဒီနေ့မှာနားလည်ဖို့ဖြစ်တယ်အဲ့တော့အရင်ဆုံးတိုးတငယ်သူတို့ကဒီတိုးတငယ်ရဲ့အသွေးကိုတုတ်ရတာပေါ့နော်တိုးတငယ်အသွေးကိုဘယ်မှာတုတ်လဲဆိုရင်အိမ်ရဲ့တကားထုတ်တန်းတဲ့ဘေးတိုင်တစ်ခုမှာတုတ်တဲ့အခါမှာနော်အဲ့ဒီသားဦးတွေကိုစီရင်မဲ့အရာလှုပ်ဆောင်တဲ့အခါမှာဒီအသွေးကိုမြင်တဲ့အခါမှာသူတို့အဲ့ဒီတရားစီရင်တော့ပေါ့နော်ကောင်းကင်တမန်ကတခါတည်းကြော်သွားတာပေါ့နော်ဆိုတော့သူတို့ရဲ့သားဦးတွေမဆုံးရှုံးတော့ဘူးပြောမှဆိုရင်တေခြင်းဟာသူတို့နဲ့မဆိုင်တော့ဘူးအသက်ရှင်ခြင်းနဲ့ကွဲကွာခြင်းနဲ့လွတ်မြောက်ခြင်းဟာအဲ့ဒီညမှာသူတို့မိသားစုတစုလုံးတွေဖြစ်တယ်ဒါကြောင့်မလို့စပြီးတော့ဒီတိုးတငယ်လေးကိုယူလာခိုင်းကလေးကမိသားစုတစုကိုတိုးတငယ်တကောင်စီယူလာရတယ်ဆိုတော့တိုးတငယ်တကောင်စီမိသားစုတစုလုံးအတွက်သူကနော်လုံလောက်တယ်ပြောရမဆိုရင်မိသားစုတစုလုံးကိုဘုရားရှင်ကယ်နှုတ်ဖို့ရန်အတွက်ပြင်ဆင်တာဖြစ်တယ်ဆိုတော့ဒါသူ့ရဲ့အတိတ်ဘက်ကဘာလဲဆိုရင်ဘုရားသခင်ဟာသူကရွေးနှုတ်ခြင်းတဲ့အခါမှာလူစုံတယောက်ကိုပဲရွေးနှုတ်ခြင်းတာမဟုတ်ဘဲနဲ့သူနဲ့သက်ဆိုင်တဲ့မိသားစုတစုလုံးကိုလည်းရွေးနှုတ်ကယ်နှုတ်ခြင်းတဲ့ဘုရားဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ဓမ္မသစ်ကိုကြည့်လိုက်တဲ့အခါမှာသင်ယုံကြည်ရင်သင်နဲ့သင်၏မိသားစုကယ်တဲ့ခြင်းတို့ရောက်မယ်ဆိုတော့ဒါကသူ automatic ကယ်တဲ့ခြင်းရောက်တာကိုပြောတာမဟုတ်ဘူးเนาะကျွန်တော်နားလည်မှုလွဲမှာဆိုတော့အဲ့ဒီမိသားစုအိမ်တော်မှာစုံတယောက်ကယ်တဲ့ခြင်းရသွားပြီဆိုရင်သူကအနေနဲ့အမြန်
အဲ့ဒီမိသားစုရဲ့ကဲတဲ့ခြင်းရဖို့ရန်အတွက်ဘုရားသခင်ကအဲ့ဒီပထမဦးဆုံးတော့ပြောင်းလဲတော်သူပြန်ပြီးတော့အသုံးပြုတာဖြစ်တယ်။ဘာအဖြစ်လဲ?မေတ္တာအဖြစ်၊ပြစ်ခွင့်လွန်ခြင်းအဖြစ်၊စိတ်ရှည်ခြင်းအဖြစ်၊ဆုတောင်းခြင်းအဖြစ်၊ဧဝံဂေလိတရားကိုဝန်ခံခြင်းအဖြစ်ပြီးတော့သူ့ရဲ့အသက်တာထဲမှာယေရှုဖခင်၊သူကိုယ်ဝယ်တဲ့ယေရှုဖခင်အသက်ရှင်နေဆိုတဲ့သက်တည်တွေထင်ရှားလာတဲ့အခါမှာမိသားစုတွေကငါတို့သားနောက်မှငါတို့သမီးတော်မဟုတ်ရင်ငါတို့အိမ်သူအိမ်သားတစ်စုံတစ်ယောက်ကကိုယ်ကွယ်သောယေရှုဟာဩတကယ်ပဲအသက်ရှင်သောဖခင်ဖြစ်ပါလားငါတို့ကိုချစ်တဲ့ဖခင်အပြစ်ခွင့်လွန်သောဖခင်ဖြစ်ပါလားဆိုတော့သိလာပြီးတော့နော်ပုံသက်တည်အားဖြင့်နော်သိလာပြီးတော့နောက်ဆုံးမှာယေရှုခရစ်တော်ကိုနော်သူတို့လက်ခံလာစေအကြောင်းရှိပါတယ်ဒါကဖခင်ရဲ့အကြံစီဖြစ်တယ်နော်ဖခင်ခင်အကြံစီကဘာလဲဆိုတော့နောင်ကာလမှာယေရှုခရစ်တော်သည်ဤလောကကိုကြွဆင်းလာပြီးတော့သိုးငယ်ကဲ့သို့သူ့ရဲ့အသွေးကိုသွန်လောင်းခြင်းအဖြစ်ကျွန်တော်တို့ရဲ့အပြစ်ရှိသမျှကိုဆေးကြောပြီးတော့တေခြင်းဆိုတဲ့အရာကနေထာဝရတေခြင်းဆိုတဲ့ဒီငရဲကိုသွားရမယ်အရာကနေပြီးတော့ရွေးနှုတ်ဖို့ရန်ကြိုတင်ပြီးတော့ဖခင်အကြံစီရှိတယ်ဆိုတဲ့အရာကိုထင်ထင်ရှားရှားသူကဣသရေလလူမျိုးတွေတစဉ်ပေါ်ပြလိုက်တာဖြစ်တယ်ဆိုတော့အဲ့ဒါနဲ့ဆက်ဆက်ပြီးနားလည်ရတဲ့အချက်ကသူကသူရွေးနှုတ်တယ်ဆိုတဲ့အရာတီးကြဖယ်ထားတယ်ဆိုတဲ့အရာကိုလည်းသူကလှုပ်ဆောင်มาဖြစ်တယ်ဆိုတာကိုသိရတယ်ဆိုတော့ဣသရေလလူမျိုးတွေကိုတီးကြဖယ်လိုက်တယ်ရွေးနှုတ်လိုက်တယ်ကဲဆိုတော့တိုးငယ်ကိုသူကပြီးတော့သူကပထမလ10ရက်နေမှာသူကယူလာတယ်ဗောနော်အဲ့ဒီမှာဣသရေလလူမျိုးတွေရဲ့ပြက်ကြရင်လဲစပြီဟုတ်ပြီနော်ကျွန်တော်အဲ့တော့ဣသရေလလူမျိုးရဲ့ပြက်ကြရင်ဒီဘုရားသခင်ပြက်ကြရင်ဖြစ်တယ်ဆိုတော့သိစေခြင်းတယ်ဒါကြောင့်မလို့ကျွန်တော်တို့ပတ်သက်ခပွဲတွေလုပ်တယ်ဆိုတဲ့အခါမှာပုံမှန်အားဖြင့်ကျွန်တော်တို့ခရစ်ယာန်တွေမှာတော့ကျွန်တော်တို့ဘလို့ရှိရဆို Good Friday ဆိုတာရှိရဒါပေမဲ့ကျွန်တော်တို့ရဲ့ Good Friday ကနော်ဒီဣသရေလလူမျိုးတွေအခုချိန်ထိလုပ်လို့ရှိတဲ့ပတ်သက်ခပွဲရက်လေးနဲ့နည်းနည်းလွဲတယ်နော်အခုဒီနှစ်ဆို April လမှာကျွန်တော်တို့ April 10ရက်နေ့က Good Friday ဖြစ်ပေမဲ့တကယ်သူတို့ဂျူးလူမျိုးမှာကြတော့9ရက်8ရက်နော်အဲ8ရက်ပေါ့အဲ့ဒီရက်ဟာသူတို့ရဲ့ဟိုပတ်သက်ခပွဲနေဖြစ်တယ်ဆိုတော့ကျွန်တော်တို့ကတောက်ကြနေသူတို့ဗုဒ္ဓဘုံနေသွားကြတာပေါ့နော်ဆိုတော့ရက်လေးတော့ကွဲတယ်ဒါပေမဲ့အဲ့ဒီအချိန်ကာလပဲဆိုတော့ကျွန်တော်တို့ဘာကိုသဘောပေါက်ဖို့လိုလဲဆိုတော့ဘုရားသခင်ကဣသရေလလူမျိုးနဲ့လှုပ်တဲ့ဒီလတွေရက်တွေအားလုံးဟာသူကသူ့ရဲ့ calendar ဖြစ်တယ်နော်သူ့ရဲ့ဒီမြေကြီးပေါ်မှာသူ့ရဲ့လူတွေနဲ့အလုပ်လုပ်တဲ့နော်ဒီကလန်ဒါတစ်ခုဖြစ်တယ်ဆိုတော့သိစေခြင်းနဲ့ဆိုတော့ကျွန်တော်တို့အခုသုံးနေတဲ့ခရစ်တစ်ခရစ်ဆိုတာကတော့ဂျာထဲမှာအပြောင်းလဲတွေအများကြီးရှိတယ်ရိုမန်အင်ပါယာမှာဆိုအများကြီးအပြောင်းလဲရှိသွားတယ်ရက်တွေအတိုးလျှော့တွေရှိလာတာမျိုးတွေနောက်ရက်တရနာမည်တွေပေါ့နော်ကျွန်တော်တို့ပြောင်းလိုက်တာမျိုးတွေဥပမာ Sunday ဆိုတာကသူကနေကိုကိုးကွယ်တာနော်နေကိုကိုးကွယ်ရိုမန်အင်ပါယာမှာလည်းနေရာဆက်ပြီးကိုးကွယ်နေတော့မယ်ဆိုတော့နေကိုကိုးကွယ်တဲ့အရာဒါကြောင့်မို့ Sunday ဒီလိုပုံစံမျိုးလေသူတို့ Roman Empire ကလည်းဒီကလန်ဒါကိုအစ်စ်ပြန်ပြန်လှုပ်တာပေါ့နော်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်ဒီဣသရေလလူမျိုးရဲ့ကလန်ဒါကတော့သူကတောက်လျှောက်နော်သူတို့မပြတ်တမ်းထိမ့်သိမ်းခဲ့တဲ့အတွက်ကြောင့်မလို့ဒီဟာလေးကတော့ဒီကလန်ဒါလေးကတော့တော်တော်ကိုစိတ်ဝင်စားစရာကောင်းတယ်အဲ့တော့သူတို့ရဲ့ကလန်ဒါရဲ့၁၀ရက်နေမှာနော်သူကသိုးငွေလေးကိုယူလာပြီး၄ရက်ကဘာလို့လဲဆိုတော့စစ်ဆေးရတာဘာစစ်ဆေးရလဲအပြစ်နဲ့ကင်းသလားအဲ့တော့ယေရှုခရစ်တော်ဒီကျွန်တော်တို့ကိုရွေးနှုတ်ဖို့ရန်ပြင်ဆင်တဲ့အခါမှာအပြစ်ရှိတဲ့သူကကားတိုင်းမတက်ရတာမဟုတ်ဘဲအပြစ်နဲ့ကင်းသောနော်အပြစ်နဲ့ကင်းသောလူသားအပြစ်နဲ့ကင်းသောယေရှုခရစ်တော်ကကျန်တဲ့လူသားတွေအပြစ်နဲ့ပြည့်တဲ့ကျန်တဲ့လူသားတွေအားလုံးတို့လက်ဝါးကားတိုင်းပေါ်မှာအသေခံတာဖြစ်တယ်ပြီးတော့သူတို့ကိုနော်ညာဘက်မှာဟိုနော်ဒီတိုးငယ်လေးကိုညာဘက်မှာသူတို့တတ်ပြီးတော့နော်အဲ့ရဲ့အသွေးကိုထုတ်တန်းမှာစောစောပြောသူတို့တုတ်ရတယ်တုတ်တဲ့ခါမှာထူးခြားတဲ့အရာတစ်ခုကပါဆိုနော်ဟုတ်တုတ်ပင်ညွန့်ဆိုတဲ့ဒီအကိုင်းခက်ပေါ့ဆိုတော့ဒီဟုတ်တုတ်ပင်ညွန့်ဆိုတဲ့အရာကိုတော့အခုချိန်မှာတော့နော်အမျိုးမျိုးပေါ့ဘလို့အမျိုးစားဖြစ်တယ်ဆိုတာကိုကျွန်တော်ခွဲချမ်းပြီးတော့သူကဆွေးနွေးရတဲ့အရာနော်၃လေးခုလောက်ရှိတယ်ပြောမှာဒီအပင်ဖြစ်တယ်ဒီအပင်ဖြစ်တယ်ဆိုပြီးတော့သူတို့ဖြစ်နိုင်ခြေရှိတယ်ပေါ့နော်ဒါဆိုပြောလို့ရှိတယ်ဒါပေမဲ့သူကပုံစံတူလေးပဲဖြစ်တယ်အဲ့တော့ခုတုတ်ပင်ညွန့်ဆိုတာဘလို့ပုံစံလဲဆိုတာသိကြရင်အခုကျွန်တော်နောက်မှာရှိနေတဲ့ဗကြီကားနော်အဲ့မှာတက်ခဲကိုတွေးလိမ့်မယ်အဲ့ဒါဒီဒါဟူတုတ်ပင်ညွန့်ကိုပေါ်ပြနေတဲ့အရာပဲဖြစ်တယ်ဆိုအဲ့လိုပုံစံပဲဖြစ်တယ်သူကအကိုင်းအခက်နော်ဒီလိုမျိုးမြင်မြင်လေးနေပေါ့ဆိုတော့သူကဘာလုပ်ရလဲဆိုရင်ဒီအသွေးတဲကိုနှစ်လိုက်ရတာဆိုတော့နှစ်ပြီးတော့မှအဲ့ဒီကနေပြီးတော့အဲ့ဒီခုတုတ်ပင်ညွန့်နဲ့သူကလိုက်ပြီးတော့တော့ရတာဖြစ်တယ်ဆိုတော့ဒီခုတုတ်ပင်ညွန့်ဟာဘာကိုပုံဆောင်လဲဆိုရင်တော့သူကအသွေးတဲမှာနှစ်မြုပ်ခြင်းတန်ရှင်းခြင်းနော်ဖြန်းစွတ်ခြင်းဆိုတဲ့ဘုရားသခင်အသွေးတော်နဲ့လွှမ်းခြုံခြင်းကိုလှုပ်ဆောင်တဲ့အရာတစ်ခုဖြစ်တယ်ဆိုတော့စင်ကြယ်ခြင်းကိုပေါ်ပြတဲ့အရာတစ်ခုဖြစ်တယ်ဖြန်းစွတ်ခြင်းပေါ့ဖြန်းစွတ်ခြင်းဆိုတဲ့အရာဆိုတော့ကျွန်တော်တို့ဒီတဲတော်ကိုဆက်ပြီးတော့ကြည့်သွားတဲ့အခါမှာဒီနော်ဆောကပြောခုတုတ်ပင်ညွန့်နဲ့အသွေးကိုနှစ်ပြီးတော့တခါဖြန်းစွတ်တဲ့အရာအားလုံးနဲ့ထိသမျှအဲ့အသွေးစင်သမျှထိသမျှအရာအားလုံးကတန်ရှင်းတယ်လို့သူကပြောတာ哦ဆိုတော့တန်ရှင်းခြင်းကိုယူဆောင်ပေးတော့နော်ကြားခံပစ္စည်းတခုပေါ့နော်ကိုသူကဆိုလိုတာဖြစ်တယ်အဲ့တော့ဒါဟာစင်ကြယ်ခြင်းကိုပုံဆောင်တယ်တန်ရှင်းခြင်းကိုပုံဆောင်တယ်ဘုရားရှင်ရဲ့အသွေးထဲမှာနစ်မြုပ်လိုက်ခြင်းကိုပုံဆောင်တယ်တန်ရှင်းသောအသက်တာကိုပုံဆောင်တယ်ကဲနော်ကျွန်တော်လည်းအသေးစိတ်မပြောဘူးဆိုပြီးပြင်မဲ့လည်းပြောမိပြီကဲဒီတိုင်းဆိုရင်တော့ပြီးမှာမဟုတ်ဘူးအဲ့တော့ကျွန်တော်ဆက်ပြီးတော့သွားမယ်ဟုတ်ပြီနော်ကဲကျမ်းစာထဲမှာဆိုဟေပြက်ခန်းကြီး9ပါနော်ဆောဆောလည်းကျွန်တော်ဟေပြက်ခန်းကြီး1ကနေခန်းကြီး10ထိဖတ်ခိုင်းထားတာဆိုတော့ဟေပြက်ခန်းကြီး9ငွေ22 19ကနေ22ကိုဖတ်မယ်ဆိုရင်အဲ့ဒီဟူတုတ်ပင်ညွန့်ကိုတုံးပြီးတော့နော်လူတွေကိုဖျန်းတဲ့အကြောင်းအရာကိုကျွန်တော်တွေ့ရလိမ့်မယ်တကားတိုင်နေဖျန်းတာမဟုတ်တော့နောက်ပိုင်းမှာလူတွေပါဖျန်းတာဆိုတော့
ဒါကျွန်တော်တို့သိထားမယ့်အရာတစ်ခုပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ဒီသူတို့ဒီအသွေးပြီးသွားတဲ့အခါမှာဒီအသားဖြစ်တဲ့ဒီသိုးငွေရဲ့အသားကိုနော်မိခင်ပြီးတော့စားရတဲ့အရာတစ်ခုဖြစ်တယ်ဆိုတော့ပူလောင်ခြင်းတဲ့ကိုသွားရတယ်နော်အသေးအသက်ခံရုံနဲ့မကဘူးသူကဘာလဲဆိုတော့နော်မီးနဲ့ပြိုက်ချင်းဆိုတဲ့အရာကိုနော်သူကသွားရတဲ့အခါမှာဒါဘာတွေကိုပြောနေလဲဆိုတော့ကျွန်တော်တို့ရဲ့အသက်တာထဲမှာယေရှုခရစ်တော်ကကျွန်တော်တို့ကိုစားချိန်ချင်းနဲ့ဆိုင်နေတာတရားစီရင်ခြင်းနဲ့ဆိုင်နေအပြစ်နဲ့ဆိုင်နေနော်ပူလောင်ခြင်းဝင်နေတာနာချင်းချင်းဝင်နေတာအားလုံးကိုသူခံစားရတယ်ဆိုတဲ့အရာလေးကိုလည်းပုံဆောင်ပြန်တယ်ကဲအဲ့တော့ကျွန်တော်တို့နော်အခုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဒီပတ်သက်ခါပွဲကိုစားခိုင်းတဲ့အခါမှာပါတဲ့ပစ္စည်းတွေနောက်တစ်ခုကပါလဲဆိုတော့နော်ပထမတစ်ခုကအသားနောက်တစ်ခုကတော့သူကနော်တဆေးမဲ့မုတ်နော်ဒါစားရတယ်နောက်တစ်ခုကပါလဲဆိုရင်သူကခါတော့အတိရွတ်တစ်ခုနဲ့စားရတယ်ဟုတ်နော်ခါတော့အတိရွတ်တစ်ခုနဲ့စားဆိုတော့အဲ့တော့အခုချိန်ဒီဂျူးလူမျိုးတွေရဲ့ဒီလုံနေဒီပတ်သက်ခါပွဲစီဒါဆိုတဲ့ဒီပတ်သက်ခါပွဲကိုဟိုကျင်းပတဲ့ဒီစားတော့တဲ့မင်းနျူးလေးပေါ့နော်စားတော့တဲ့ပစ္စည်းတွေပါတဲ့အရာလေးကလေသူကအဲ့မှာတော့ခါရဲအသေးရွယ်လေးတစ်ခုထည့်ထားတယ်ဆိုတော့အဲ့ဒါလေးအားလုံးကဘာပုံဆောင်လဲဆိုတော့ကျွန်တော်တို့ဒီအခုခစ်တဲ့နဲ့ဆိုင်တဲ့ယာတစ်ခုအရင်ဆုံးစပြောမယ်ဆိုတော့သူတို့ကဒီခါရဲအသေးရွယ်ရဲ့ဒီဆော့ဆော့ပြောတဲ့ဥနော်ကြက်ဥလို့ပါလို့အဲ့ဒါလေးအားလုံးကဘာကိုဖော်ပြနေလဲဆိုရင်နော်သူတို့ရဲ့အသက်တာမှာ A group ကြီးမှာခါတိရဲ့အတွေ့အကြုံသူတို့တွေ့ကြုံခဲ့ရတယ်နော်မာကျော်တဲ့ပြောမှဆိုရင်သူတို့အတွက်ခက်ခဲတဲ့နော်တကယ်ကိုပျော့ပြောင်းတဲ့အသက်တာမဟုတ်ဘူးနော်ပြောမှဆိုရင်သူတို့အတွက်ကြမ်းတမ်းတဲ့အသက်တာတစ်ခုသူတို့ကြော်ဖြတ်ခဲ့ရတယ်ပေါ့နော်ဆိုတော့ဟိုဘယ်လိုပြောမလဲသူတို့ရဲ့အတ္တကိုတကယ်လောင်မြိုက်တဲ့အတ္တပြုတ်ထားခံရတဲ့အတ္တမျိုးပေါ့နော်ဆိုတော့တခုမှကောင်းတာမရှိဘူးနော်အဲ့ဒါလေးကိုသူတို့အမှတ်ရဖို့ရသူတို့စားကြတယ်ပေါ့ဒါကတော့အခုချိန်ထိသူတို့ခံယူပြီးတော့ practice လုပ်တဲ့အရာတခုဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ယုံကြည်သူတွေအတွက်ကောနော်ကဲကျွန်တော်တို့ Good Friday ဆိုရင်ဘာလုပ်လဲကျွန်တော်တို့ပွဲတော်ယူကြတယ်မဟုတ်ဘူးလားယေရှုခရစ်တော်အသေးခံခြင်းဆိုတဲ့အရာကိုပြောကြတယ်ပြီးကျွန်တော်တို့ဘယ်လိုချမ်းသာမျိုးတွေဖတ်လဲယေရှုခရစ်တော်ရဲ့အသွေးတော်နဲ့ယေရှုခရစ်တော်ရဲ့အသားတော်ကိုကျွန်တော်တို့ဆက်ဆံကြတယ်မိဝဲကြတယ်ဆိုတော့ခရစ်တော်ရဲ့စကားနဲ့ပြောမယ်ဆိုရင်ကျွန်တော်တို့ကနော်ငါရဲ့အသွေးကိုတောက်တယ်ငါရဲ့အသားကိုစားဆိုတဲ့စကားမျိုးပေါ့နော်အဲ့ဒီစကားကိုစပြီးတော့တပည့်တော်တွေဂျူးလူမျိုးတွေစကြတဲ့ခါမှာမခံစားနိုင်ဘူးလူရဲ့အသွေးကိုတောက်တယ်နော်လူရဲ့အသားကိုစားတယ်ဆိုတဲ့ဥစ္စာတည်နော်သူတို့တည်းဘလို့မှနော်သူတို့ဘယ်သူမှဆိုပါတာခံစားလို့မရနိုင်တဲ့အရာတစ်ခုဖြစ်ပါတယ်ဒါပေမဲ့ယေရှုကဘာကိုပြောနေရလဲအဲ့ဒါသူရဲ့ကိုခန္ဓာချိုးဖဲ့ခြင်းနဲ့သူရဲ့အသွေးသွန်းလောင်ခြင်းကိုသူကပြောနေတာเนาะယုံကြည်သူတွေအတွက်ပွဲတော်မှာကြာတော့ဆွဆွခါတိရဲ့ຢာတွေမှာပါတော့မာကျော်ရဲ့ຢာတွေမှာပါတော့နှစ်ခုပဲရှိတော့တယ်ဗာလေအသွေးနဲ့အသားဆိုတော့ခရစ်တော်ကလည်းကျွန်တော်ပွဲတော်နဲ့ပတ်သက်တဲ့ຢာကိုသူကိုယ်တိုင်ကပေးတဲ့အခါမှာသူကအီမုတ်ကเนาะသင်တို့အဖို့လုံကချိုးဖဲ့တော့ငါ့ရဲ့เนาะကိုဖြစ်ယူရစားကြလို့လို့ပြောတာကိုတခါခွက်ကိုလည်းယူရဤခွက်ကသင်တို့အဖို့လုံကသွန်းလောင်တော့ brain ညတရားသင်နဲ့ဆိုင်တော့ငါ့ရဲ့အသွေးဖြစ်ဆိုတော့သူအသွေးနဲ့အသားနှစ်ခုလည်းပဲရှိတော့တယ်ဆိုတော့ကျွန်တော်ယုံကြည်သူတွေရဲ့အသက်တာမှာဘာမှရှိတော့ဘူးလဲဆိုတော့ဆောဘာပြောလဲ bitterness ဆိုတဲ့ခါးသီးမှုမရှိတော့ဘူး။တော့ကျွန်တော်တို့ဟာပူလောင်ခြင်းဆိုတဲ့နော်ဟိုနော်ကျွန်တော်တို့ကိုပြုတ်ထားခံရတဲ့အသက်တာမာကျော်တဲ့အသက်တာကြမ်းတမ်းတဲ့အသက်တာကျွန်တော်တို့အသက်တာမှာမရှိတော့ဘူး။ဘာကြောင့်မရှိတော့လဲဆိုရင်ယေရှုခရစ်တော်ကသူ့ကိုစားခံပေးလို့ခံသွားပေးလို့ဖြစ်တယ်။ဆိုတော့ဒါဟာပသက်ခါပွဲပုံမှန်ယူးလူမျိုးတွေစားတဲ့အရာနဲ့ကျွန်တော်တို့ယုံကြည်သူတွေနော်လှုပ်ဆောင်တဲ့နော်ပသက်ခါပွဲကိုပုံဆောင်တဲ့ဒီခရစ်တော်ရဲ့အသွေးနဲ့အသားမုတ်နဲ့စပြည့်ရီကိုရဲ့ကြားထဲမှာကွာခြားချက်ဖြစ်တယ်။ Okay ကျွန်တော်တို့မှာခါးသီးရဲ့အရာတွေမရှိတော့ဘူး။ဟုတ်ပြီနော်။ကျွန်တော်တို့မှာနော်မနော်ဟိုခွင့်မလွတ်နိုင်တဲ့အရာတွေမရှိတော့ဘူး။ဘာကြောင့်လဲဆိုတော့ယေရှုခရစ်တော်ကကျွန်တော်တို့အတွက်ခွင့်လွှတ်ပြီးတယ်။နောက်ခရစ်တော်ကလည်းဘာပြောလဲဆိုတော့နော်ကျွန်တော်တို့အပေါ်မှာအပြစ်ပြုတဲ့လူတွေကျွန်တော်တို့ကိုဆဲဆိုတဲ့လူတွေကျွန်တော်တို့အပေါ်မကောင်းပြောတဲ့လူတွေနော်ကျွန်တော်တို့အပေါ်မှာပြုသမျှအရာခတ်သိမ်းနဲ့ပတ်သက်ရင်ယေရှုကဘာပြောဆိုခွင့်လွှတ်ပါငါဟာမင်းတို့ရဲ့အပြစ်ကိုခွင့်လွှတ်တယ်လို့ပဲမင်းတို့ကချင်းချင်းတွေရချင်းချင်းတို့ရအပြစ်ကိုခွင့်လွှတ်ပါဆိုတော့ဒီဆူတောင်းချက်ကနော်ဆူတောင်းချက်ကရှိလာပြီဆိုတော့ဒါလေးကထူးခြားချက်ဖြစ်တယ်နော်အဲ့တော့ကျွန်တော်တို့of course ကျွန်တော်တို့ကျန်းသာကြောင်းနေမှာတော့ဒီຢာနဲ့ပတ်သက်ပြီးတော့ဂျူးလူမျိုးနော်ဆရာတွေကလာပြီးတော့သင်တဲ့အခါမှာနော်ကျွန်တော်တို့သင်ခန်းစာပြီးသွားတဲ့အခါမှာကျွန်တော်ပတ်သက်ခါပွဲပုံစံမျိုးအတူစားရတယ်နောက်ညစာစားပွဲပုံစံယေရှုခရစ်တော်ညစာစားပွဲနော်ဘယ်လိုပြောမလဲယေရှုခရစ်တော်ညစာစားပွဲမှာဒီမုန်နဲ့စပြေပေါ့နော်သုံးတဲ့ပုံစံမျိုးကျွန်တော်တို့စားရတယ်နောက်တဆေးမဲ့မုန်တွေပါတယ်ဒါမျိုးဒီလိုဆုံဆုံလင်လင်ပေါ့နော်သူလှုပ်ပြီးတော့ကျွန်တော်တို့ study တော့လုပ်ရတာပေါ့တိုးတော်လည်းပဲအခုကျွန်တော်တို့အသင်းတော်တွေမှာနော်အပတ်စဉ်လိုလိုပဲဖြစ်ဖြစ်တလားတစ်ခါပဲဖြစ်ဖြစ်ပွဲတော်ပြီးတဲ့ခါမှာတော့ခားရရလို့ကျွန်တော်မထည့်တော့ဟုတ်အဲ့တော့အဲ့ဒီပတ်သက်ခါပွဲနဲ့ပတ်သက်ပြီးတော့လည်းကောင်းယေရှုခရစ်တော်ရဲ့ကိုယ်ခန္ဓာနဲ့အသွေးနဲ့ပတ်သက်ပြီးတော့လည်းကောင်းနော်ဖော်ပြထားတဲ့ကျမ်းစာကိုကျွန်တော်ဖတ်ချင်ပါတယ်နော်အဲ့ဒါကတော့ကျွန်တော်တို့ယေယောဟန်အခန်းကြီး6ထဲမှာရှိပါတယ်ပြီးတော့ကျွန်တော်တို့ငွေ49ကနေပြီးတော့59အထိနော်ဒါဖတ်မယ်ဆိုရင်အသေးစိတ်ကိုတွေ့ရလိမ့်မယ်ဆိုတော့ဒီထဲမှာဆိုရင်ဘာလို့ပြောသွားပြီလဲဆိုရင်သူကတိုးငွေရဲ့အသားရောတိုးငွေရဲ့အသွေးရောတဆေးမဲ့မုံရောကိုတခါတည်းအကုန်လုံး
เนาะคริสตอกก็ตู้เยกกขันนาตู้เยตนลองเนี่ยอตวยรอเนี่ยตัวอ้ายชิมีပြောซ้อนน่ะဖြစ်တယ်တခုပဲစောစောကပြောတယ်เนาะဒီခါသီးတဲ့အရာမပါတော့ကျွန်တော်ဖတ်ချင်တယ်ငါမကန်ဆိုဒီကငါ့ကိုယုံကြည်တော်သူဒီသာရအသက်ကိုယာဤငါသည်အသက်မုံဖြစ်ကဲအဲ့တော့အသက်မုတ်ဆိုတော့ကျွန်တော်တို့တဆေးမမုတ်ကိုစားရတယ်နော်ကဲတဆေးဆိုတဲ့ຢာလေးကိုကျွန်တော်ခဏနေပြောမယ်ဟုတ်ပြီနော်အသက်မုတ်ဆိုတဲ့အဲ့တဆေးမမုတ်ကိုစားရတယ်သင်တို့ကိုသင်တို့ဘိုးဘေးများသည်တောနိုင်မာနကိုစားလျက်တရားကြည်အဲ့တော့နောက်ကျကျွန်တော်လေ့လာတဲ့ခါမှာသူတို့အေဂုတုကထွက်သွားပြီးတော့ဒီကန္နာရောက်ကိုရောက်ပြီးရောက်တဲ့အချိန်မှာပေါ့နော်ဘုရားသခင်ကြွေးမွေးတဲ့အရာကတော့ကောင်းကင်ကကြားတဲ့မာနမုတ်ဖြစ်တယ်ဆိုတော့အဲ့မာနမုတ်ကဘာလဲဆိုရင်ယေရှုခရစ်တော်ကိုပုံဆောင်တယ်တော့အခုဒီကျမ်းစာထဲမှာကျွန်တော်တို့ဒီထွတ်မြောက်အောင်ကျမ်းထဲမှာလေ့လာသွားတဲ့ဒီခရီးစဉ်ကြီးထဲမှာယေရှုခရစ်တော်ဟာเนาะကျွန်တော်တို့ခရီးစဉ်ထဲမှာယေရှုခရစ်တော်ရဲ့ပုံဆောင်ခြင်းတွေအများကြီးပဲเนาะအဲ့တော့ယေရှုခရစ်တော်ကြောက်ကိုပုံဆောင်တယ်ယေရှုခရစ်တော်သူတို့တောက်တဲ့ရေကိုပုံဆောင်တယ်ယေရှုခရစ်တော်ဟာเนาะဆိုတော့သူတို့ပင်လယ်ကိုနှစ်ချမ်းခွဲပြီးတော့တွားတဲ့ခါမှာဒါယေရှုခရစ်တော်အထဲကနေပြီးတော့တွားရဲဆိုတော့ပြောနေတယ်ဆိုတော့เนาะသူတို့စားတဲ့မုံကယေရှုခရစ်တော်ကိုပုံဆောင်နေဆောက်သဖြင့်เนาะယေရှုခရစ်တော်ကိုပဲသူတို့စားတောက်ပြီးတော့ယေရှုခရစ်တော်အထဲမှာပဲသူတို့ကတွားလာပြီးတော့အဲခရစ်တော်ရဲ့ဥဆောင်မှုနောက်ကိုပဲသူတို့လိုက်နေကြတာဖြစ်နေဆိုတော့ဒီဣသရေလလူမျိုးရဲ့အသက်တာထဲမှာအရာခက်တန်းရဘုရားသခင်ကလွှမ်းခြုံထားတယ်ခရစ်တော်ကလွှမ်းခြုံထားတယ်ဆိုတော့ကိုကျွန်တော်တို့တွေ့ရတာဖြစ်တယ်အဲ့တော့ကျွန်တော်ဖတ်ချင်တယ်သင်တို့ဘိုးဘေးများသည်တောနိုင်မာနတ်ကိုစားလျက်တရားကြည်ကောင်းငယ်မှာဆင်းသက်သောမုံကိုစားတော်သူသည်တည်ခြင်းနဲ့ကင်းလို့ဤဒါဆိုရင်ကောင်းငယ်ကဆင်းသက်သောမုံဟာမသူလေယေရှုဖြစ်တယ်ငါသည်ကောင်းငယ်မှာဆင်းသက်သောအသက်မုံဖြစ်ဤမုံကိုစားတော်သူမည်သည်ကအစင်မပြတ်အသက်ရှင်လိမ့်မည်ငါပေးသောမုံကလောကီသားတို့၏အသက်ဖို့လုံကဆွတ်သောငါ၏အသားဘေဒီဟုမိန့်တော်မူ၏ကဲလာပြီဆိုတော့မုံရဲ့အသားတွေကိုအတူတူပဲလို့ပြောလိုက်တာဖြစ်တယ်ဆိုတော့အဲ့တော့သိုးတငယ်ရဲ့အသားလို့ပဲပြောပြောမုံလို့ပဲပြောပြောယေရှုခရစ်တော်ကိုပြောနေတာဖြစ်တယ်ထိုကယူဒလူတို့ကဤသူသည်မိမိအသားကိုငါတို့စားစရာဖို့အဘယ်သို့ပေးနိုင်သနည်းဟုအချင်းချင်းချင်းခုံကြ၏။ယေရှုကလည်းငါအမှန်ကန်ဆိုသည်ကလူသား၏အသားကိုမစားအသွေးကိုမတောက်လျင်သင်တို့၌အသက်မရှိလူသားဆိုတာခရစ်တော်ကိုပြောနေတာဖြစ်တယ်။ခရစ်တော်၏အသားကိုမစားခရစ်တော်၏အသွေးကိုမတောက်လျင်သင်တို့၌အသက်မရှိငါ၏အသားကိုစား၍ငါ၏အသွေးကိုလည်းတောက်တော်သူသည်သာရသက်ကိုရ၏။ထိုသူကိုနောက်ဆုံးသောနေ့၌ငါထမြောက်စေမည်။ငါ၏အသားသည်စားစရာကောင်း၏ငါ၏အသွေးလည်းတောက်စရာကောင်း၏ငါ၏အသွေးကိုငါ၏အသားအသွေးကိုတောက်စားတော်သူသည်ငါ၌တည်းထိုသူ၌လည်းငါတည်းဆိုတော့ဒီစကားကိုကြားတဲ့အခါမှာတပည့်တော်တွေကဘယ်လိုမှမခံနိုင်ဘူးပေါ့နော်ဆိုတော့အဲ့မှာသူ့ရဲ့ပတ်ဝန်းကျင်မှာရှိတဲ့ချို့သောတပည့်တော်တွေဆိုတခါနဲ့အဝေးကိုထွက်သွားကြတယ်။အန်ဒါကြီးကတော့လုံးဝကြေခဲ့တဲ့အစာဖြစ်တယ်ပေါ့နော်သူတို့မစားတော့နိုင်ကြဘူးမခံယူနိုင်ကြဘူးဆိုတော့ယေရှုကဘာကိုပြောနေရလဲဆိုတော့ဒီအပြစ်သားတွေအားလုံးအတွက်ဒီလောကအတွက်သူကဒီကိုခန္ဓာကိုချိုးဖဲ့ပြီးတော့ငါကျေစွာညှင်းပနေဆက်ခံပြီးတော့လက်ဝါးကားတိုင်းမှာကျွန်တော်တို့ကိုစားသူခံပေးမယ်ဆိုတာကိုပြောနေတာပြီးရင်သူ့ရဲ့အသွေးကိုသုံးပြီးတော့ကျွန်တော်တို့အပြစ်အာလုံးကိုဆေးကြောမယ်ဆိုတာပြောတဲ့အတွက်ကြောင့်မလို့ထိုခရစ်တော်ကိုယုံကြည်လက်ခံပြီးတော့ထိုခရစ်တော်မိမိရဲ့အသက်တာထဲမှာကယ်တင်ရှင်နဲ့အရှင်သခင်ဖြစ်ယုံကြည်လက်ခံလိုက်တဲ့အခါမှာကျွန်တော်တို့ဒီထိုခရစ်တော်ရဲ့အသားထိုခရစ်တော်ရဲ့အသွေးနဲ့ဆက်ဆံတဲ့အရာဖြစ်သွားပြီဆိုတော့အဲ့ဒါကိုပုံဆောင်တဲ့မုံလေးနဲ့စပြည့်ကိုကျွန်တော်ပါဝင်ခြင်းအဖြစ်ထိုခရစ်တော်နဲ့ထိုခရစ်တော်ကျွန်တော်တို့အတွက်ခံခဲ့တဲ့အရာခက်သိမ်းကိုအောင်းမေးသတိရပြီးတော့ထိုခရစ်တော်ခံခဲ့သောအရာအဖြစ်ကျွန်တော်တို့ပြန်လည်ရရှိသောအရာတွေကဝမ်းမြောက်ခြင်းတွေ၊ကျမ်းမာခြင်းတွေ၊လွတ်မြောက်ခြင်းတွေအားတွေအားလုံးကိုသတိရပြီးတော့ကိုရောကိုရဲ့နာကျင်ခြင်းကိုရောရဲ့သွန်လောင်းခြင်းကြောင့်ကျွန်တော်ခံစားရတဲ့ဒီကောင်းကြီးမင်္ဂလာတို့ကျေးဇူးတင်တယ်ဆိုပြီးတော့အဲ့ဒီဖခင်သခင်ကိုနော်ယင်းဒီကျွမ်းဝင်ခြင်းထိုဖခင်သခင်နဲ့ဆက်သွယ်ခြင်းဆိုတဲ့အရာကိုအတိအကပြောနေတာဖြစ်တယ်ဆိုတော့သူကခရစ်တော်က process ကြီးတစ်ခုလုံးကိုပြောနေတာเนาะအခုမြင်ရတဲ့အသားတို့မြင်ရတဲ့မုံတွေကိုစားတဲ့အရာကိုပြောနေတာမဟုတ်ဘူးအခုကျွန်တော်စားတဲ့မုံဟာခရစ်တော်ရဲ့ကိုယ်ခန္ဓာကိုပုံဆောင်နေတာဇပြည့်ဟာခရစ်တော်ရဲ့အသွေးတော်ကိုပုံဆောင်နေတာဖြစ်တယ်ကျွန်တော်ဒါခရစ်တော်ရဲ့အသွေးမဟုတ်ဘူးเนาะခရစ်တော်ရဲ့အသားကိုလည်းကျွန်တော်ကိုက်စားနေတာမဟုတ်ဘူးဒါအားလုံးသိပါတယ်သို့တော်လည်းပဲဒီအရာကအခုမှကျွန်တော်တို့သိတာအဲ့ချိန်တုန်းကပွဲတော်ဆိုတာလည်းမရှိသေးဘူးလေပတ်သက်ခါပွဲဆိုတဲ့အရာကိုသူကစားဘူးကြတာဆိုတော့အဲ့ပတ်သက်ခါပွဲမှာဆိုရင်လေနော်ပြောအောင်ဆိုအသွေးတောက်တယ်ဆိုတာမျိုးမှမရှိတာနော်စပြည့်ပုံစံမျိုးတောက်တယ်ဆိုတာလည်းမရှိဘူးလေဆိုတော့သူတို့အားလုံးကဒီရဒီလွတ်ဝဲချက်ကိုသူတို့ကသဘောမပေါက်ဘူးဆိုတော့အဲ့တော့ကျွန်တော်တို့ကအခုမှဓမ္မဟောင်းဝတ်သမတ်စ်ကိုပြန်ချိတ်လိုက်တဲ့ခါကျမှအော်ဣသရေလလူမျိုးတွေစားတဲ့ပတ်သက်ခါပွဲဆိုတာခရစ်တော်ကိုပြောနေတာပဲဆိုတော့ကျွန်တော်တို့ကပြန်ပြီးတော့သဘောပေါက်တာဖြစ်တယ်နော်အဲ့တော့ကောင်းပြီဒီနေရာမှာနော်စိတ်ဝင်စားစရာချက်ကဘာလဲဆိုတော့ဘယ်လိုစားရမလဲနော်ဒီပတ်သက်ခါပွဲကိုဘယ်လိုစားရမလဲဆိုတော့သူတို့ကဒီခရစ်တော်ရဲ့အသေးခံခြင်းကိုပုံဆောင်တဲ့သိုးတငယ်ရဲ့အသွေးအဖြစ်လွတ်မြောက်ခြင်းဟာဒီအဂုရုပီကနေနောက်ဆုံးတော့เนาะတရားစီရင်ခြင်းလည်းဖြစ်ပြီးတော့နောက်တည့်ရောက်တဲ့ခါမှာသူတို့ကထွက်မြောက်ရအောင်မယ်ဆိုတော့ကိုเนาะဘုရားသခင်ကမိန့်မာတဲ့အတွက်ကြောင့်မလို့သူတို့ကဘယ်လိုစားရလဲဆိုတော့ကပန်းကိုစီးထားတယ်ဆိုတော့အဝေးဝေးเนาะခါးစီကိုစီးထားတောင်ဝေးကိုခိုင်းအတိတ်ပဲပါခီးထွက်တော့မှာเนาะခီးထွက်တော့မှာအဲကြောင့်ကျွန်တော်တို့သူတို့တွေဘယ်လိုပြင်ဆင်ကြလဲဆိုရင်နောက်ပြန်တော့သူတို့တွေကဒီ
ခီးသွားတဲ့ခါမှာနောက်ထပ်9ရက်တိတိကအဲ့ဒီရက်ကနေစပြီးနောက်ထပ်9ရက်တိတိကတို့ကတဆေးမဲ့မုတ်စားပွဲဆိုတဲ့အရာကိုတို့ကလောက်ရတဲ့အတွက်ကြောင့်မလို့နော်အဲ့တဆေးဒီအားလုံးကိုဖဲပြီးတော့မုတ်နေကိုတို့ကထုတ်တခါနဲ့မုတ်နေကိုလည်းတခါနော်တို့မုတ်နေလှုပ်လို့ရမယ့်ပစ္စည်းတွေအစားကိုအကုန်လုံးတို့ကပစ္စည်းတွေကိုတင်ထားပြီးတော့အစင်းသင်းပြင်ထားဆိုတော့အဲ့တော့ကျွန်တော်တို့ရေအသက်တာထဲမှာနော်အသက်တာထဲမှာယေရှုခရစ်တော်ကရွေးနှုတ်သွားပြီဆိုရင်ယေရှုခရစ်တော်ကရွေးနှုတ်ခြင်းကိုသင်ရပြီဆိုရင်အဲ့ဒါဘာစပြီလဲဆိုခီးစပြီခီးစင်စပြီစိတ်လှုပ်ရှားပွဲကခီးစင်စပြီအဲ့ဒီမှာခန္ဓာရောက်လဲကြော်ဖြတ်ရမယ်နော်ပင်လယ်ရေတွေကြော်ဖြတ်ရမယ်နော်တသရှင်သောဝိညာဉ်တော်ရဲ့အတွေ့အကြုံတွေခံစားရမယ်ရန်သူတွေလည်းကျွန်တော်တို့ကြုံတွေ့ရမယ်ယော်ဒန်မြစ်လိုအတွေ့အကြုံတွေတွေ့ရမယ်ယေရီခေါတို့နော်အောင်နိုင်တဲ့အတွေ့အကြုံတွေတွေ့ရမယ်ကောင်းငင်ကကြားတဲ့မာနမုံဆိုအတွေ့အကြုံတွေနဲ့အာကြောက်ကနေရေထွက်တဲ့အတွေ့အကြုံတွေအားလုံးစပြီအဲ့မှာစပြီနော်နေ့ရက်တိုင်းမှာစပြီကျွန်တော်ပြောမယ်အဲ့ဒီပတ်သက်ခါပွဲမှာပဲယေရှုနဲ့ကြုံရတာမဟုတ်ဘူးသူကနေ့ရက်တိုင်းမှာယေရှုနဲ့သွားပြီဒါကြောင့်ခရစ်ယာန်အသက်တာဘာလဲဆိုရင်ခရီးသွားတဲ့အသက်တာဖြစ်တယ်ဝိညာဉ်ရေးရမှာနော်သူကတိုးပွားနေရဆိုတာပဲရှိတယ်ရက်နေရဆိုတာမရှိဘူးရက်တယ်လို့သင်ထင်အဲ့ဒါသူကကြာဆင်းနေတာဖြစ်တယ်ဘာကြောင့်လဲဆိုတော့သူကဝိညာဉ်ရေးရပိုင်းဆိုင်မှာသူကခရီးသွားနေရတာမြင်တယ်ဆိုတော့အခုသူတို့ကခရီးသွားဖို့ပုံစံမျိုးအဆင်သင့်ပြင်ပြီးတော့အခုစားကြပြီနော်အဲ့တော့ထွက်မြောက်စနစ်စတဲ့မှာအဘဲတို့စားအမိနီဟူမူကခါးစီးကိုစီးလျက်ခြေနှင်းကိုစီးလျက်တောင်ဝေးကိုနော်ကင်လျက်အလင်မြန်စားရမည်ထာဝရဘုရားကြီးပတ်သက်ပါပြစ်တည်းဟုတ်ပြီကဲအခုကျွန်တော်တို့အဲ့ဒီစားတဲ့နေရာမှာပါတဲ့တဆေးမုံကြောင်ကျွန်တော်နည်းနည်းပြောချင်တာအရေးကြီးလို့ဖြစ်တယ်ဒါလေးကိုတော့နည်းနည်းလေးချက်ပြီးပြောချင်တယ်ဆိုတော့တဆေးဆိုတဲ့အရာကဘာကိုပြောတာတဆေးကိုဖယ်ရမယ်လို့ပြောတာဆိုတော့နောက်တစ်ခုက9ရက်ဖယ်ရမယ်9ရက်ဆိုတော့9ရက်ဒီဘာကိုဆိုလဲဆိုတော့ तू က life cycle complete ဒီပြည့်စုံခြင်းပေါ့နော်ဆိုတော့ခုနှစ်ဆွဲရကဖန်ဆင်းခြင်းမှာလေပထမ1 2 3 4 5 6 9ခုနှစ်ပြီးတော့အခါမှာဗာပြန်စားလဲ1 2 3 4 6 9ဒီလိုပုံစံပြန်စားတာဆိုတော့သူကပြီးပြည့်စုံတဲ့ life cycle တစ်ခုလုံးသူကပေါ်ပြနေတာအသက်ရှင်ခြင်းအသက်ရှင်မှုတစ်ခုလုံးပေါ်ပြတာဖြစ်တယ်ဒါဆိုရင်တဆင်းမဲ့မဟုတ်ခုနှစ်ရက်လုံးလုံးစားရမယ်ဆိုရဘာကိုပြောနေတာလဲဆိုတော့ကျွန်တော်တို့ရဲ့အသက်တာထဲမှာเนาะကျွန်တော်တို့ရဲ့အသက်တာထဲမှာဘဝစာလုံးတဆင်းမဲ့မဟုတ်ကိုစားရမယ်တဘဝလုံးတဆေးရောနေလို့မရဘူး။ဒါဆိုတဆေးကဘာကြောင့်အဲ့လောက်ထိဖယ်ခိုင်းနေရတာလဲ။တသက်တာလုံးဘာကြောင့်ဖယ်ခိုင်းနေရတာလဲ။ဘာကိုပြောချင်တာလဲ။ဆိုတော့ကျမ်းစာကိုဖတ်မယ်ဆိုရင်ကျွန်တော်တစ်ကောခန်းကြီး9နော်6 9 8ကိုကျွန်တော်ဖတ်ချင်ပါတယ်။သင်တို့ဤဝါကြွားခြင်းသည်မကောင်းမသင့်ဖြစ်အနည်းငယ်သောတဆေးသည်မုံစိမ့်တပုံးလုံးကိုဖောင်းကြွစေတတ်သည်ကိုမသိကြသလား။တဆေးဆိုတာဘာလဲ။ကျွန်တော်တို့ဂျုံကိုဖောင်းပွားစေတဲ့နော်အပစ္စည်းတစ်ခုဖြစ်တယ်။ဆိုတော့ဆိုတာပုံစံမျိုးပေါ့နော်။ဖောင်းပွားစေတဲ့ຢာသည်ကိုမသိကြသလား။သင်တို့သည်တဆေးမဲ့ဖြစ်သည်နှင့်အညီအသက်တော်မုံစိမ့်ဖြစ်မိအကြောင်းဆိုတော့ကျွန်တော်တို့ကိုလည်းဖခင်ကဘယ်လိုပြောပြန်လဲဆိုရင်ကျွန်တော်တို့ကလည်းတဆိမ့်မဲ့မုံနေဖြစ်တယ်အဲ့တော့ကြည်ယေရှုကိုပြောသမျှဒီကျွန်တော်တို့ကိုပြောနေတာဖြစ်တယ်ဒါကိုသိရပါကြောင့်တင်းယေရှုအထက်ကိုရောက်သွားပြီတင်းနဲ့ကျွန်တော်ဒီအသင်းတော်လို့ပြောရင်ယေရှုခရစ်တော်ရဲ့ကိုယ်ခန္ဓာတော်ဖြစ်သွားပြီယေရှုရဲ့အသားလို့ပြောရင်တင့်ကိုပြောနေတာယေရှုရဲ့အသက်ဖြစ်တဲ့အသွေးလို့ပြောရင်ကျွန်တော်တို့ကိုပြောနေတာအာမင်โอเคကဲဟုတ်ပြီကျွန်တော်ဒီမုံအကြောင်းပြောမယ်နော်တင်းတို့ဒီတဆိမ့်မဲ့ဖြစ်တဲ့နေ့အရင်အသက်တော်မုံစိမ့်ဖြစ်မိအကြောင်းဟောင်းတော့တဆေးကိုတုတ်တင်ပယ်ရှင်းကြတော့ဒါကြောင့်မင်းတို့ကမုံဖြစ်တဲ့အကြောင်းမလို့နော်မုံဖြစ်တဲ့အကြောင်းမလို့တဆေးနဲ့ရောတဲ့မုံကိုသူတို့ဘာစားမိမှာဆိုလို့ကျွန်တော်တို့အသက်တာကိုကြည့်တဲ့အခါမှာခရစ်ယာန်လို့ပြောပြီးတော့တဆေးတွေအများကြီးရှိတယ်ဒါဆိုတဆေးတွေကပါတယ်နော်အငယ်ကျွန်တော်တို့အာရှစ်ကိုဖတ်တဲ့ခါမှာထို့ကြောင့်ဟောင်းတော့တဆေးစိုးညင်မိုင်မဲခြင်းတဆေးတို့ကိုပြစ်ပယ်၍တဆေးမဲ့မုံဒီဟူသောကြည်ဖြူခြင်းတစ္ဆာဆောင်ခြင်းနှင့်ပွဲခံကြကုန်အံ့ဒါဆိုကျွန်တော်ယုံကြည်သူရဲ့အသက်တာဒီတဆေးမဲ့မုတ်ဖျားဖြစ်စေခြင်းတို့ကြောင့်မလို့တဆေးတွေကိုဖယ်ရမယ်တဆေးကဘာကိုပြောရလဲအရင်တော့ကျွန်တော်တို့အကျင့်အဟောင်းနေနော်ကျွန်တော်တို့အမှုကျင့်အဟောင်းနေဒီလောကနဲ့ဆိုင်တဲ့တက်မှတ်ခြင်းနေဒီလောကနဲ့ဆိုင်တဲ့အတွေးခေါ်အပြောဆိုအနေထိုင်နေနော်ညစ်ညူးခြင်းနေအကုန်လုံးစိုးညစ်မိုက်မဲခြင်းနေအကုန်လုံးကိုဖယ်ပြီးတော့တဲ့ကျွန်တော်တို့အသက်တာဘယ်လိုဖြစ်ရမလဲဆိုရင်ကြည်ဖြူခြင်းနောက်တစ်ခုကသစ္စာဆောင်အင်္ဂလိပ်လိုဆိုရင်သာ sincerity နဲ့နောက်တစ်ခုက truthတမာတရားကိုပြောနေတာနှုတ်ကပတ်တော်ကိုပြောနေတာတမာတရားဒီကျွန်တော်ရဲ့အသက်တာဘာဖြစ်သွားလဲဆိုတော့စင်ကြယ်သောအသက်တာဖြောင့်မတ်သောအသက်တာသစ္စာဆောင်သောအသက်တာဟာလေလုယအဲ့တော့လူတွေကကျွန်တော်တို့ကိုမြင်တဲ့အခါမှာနော်တဆေးမဲ့မုတ်ဖြစ်နေတဲ့အတွက်ကြောင့်မလို့တန်ရှင်းခြင်းဖြူစင်ခြင်းဖြောင့်မတ်ခြင်းကိုမြင်တဲ့အတွက်ကြောင့်မလို့နော်ကျွန်တော်တို့ကိုစားတဲ့အခါမှာခရစ်တော်စားသလိုဖြစ်သွားပြီကျွန်တော်တို့နဲ့ပေါင်းသင်းဆက်ဆံတဲ့အခါမှာသူတို့ခရစ်တော်နဲ့ပေါင်းသင်းဆက်ဆံနေရသလိုခံစားသွားရပြီကျွန်တော်တို့ကိုမြင်တဲ့အခါမှာခရစ်တော်ကိုမြင်တဲ့ကဲ့သို့ဖြစ်သွားပြီ။ဒါကြောင့်ပေါလုကပြောတာငါကျင့်တဲ့အတိုင်းမင်းတို့ကျင့်ကြအောင်။ဘာကြောင့်လဲ?ငါလည်းခရစ်တော်နီးတို့ကျင့်တယ်။ကဲဆက်ဖတ်ခြင်းနဲ့ဒါတဆေးကကျွန်တော်တို့ရဲ့အကျင့်စရိုက်အမှုခြင်းအပြောဆိုတွေမကောက်ဘူး။နောက်တစ်ခုကဘာကိုလဲဖော်ပြနံပါတ်1ပေါ့နော်။ဘာကိုလဲဖော်ပြနေလဲဆိုရင်သူကမစင်ကြယ်တဲ့အောဝါဒ။မဿဲအခန်းကြီး16ထဲမှာကျွန်တော်တို့ရှိပါတယ်။နောက်ထိုအခါဖာရိရှဲနဲ့ဇတုကဲတို့သည်ကိုယ်တော်ကိုစုံစမ်းနှောက်ယှက်ခြင်းကချင့်ကဲ့၍မိုးကောင်းငင်ကဖြစ်သောနမိတ်လက္ခဏာကိုပြတော်မူမိကြောင်းတောင်းပန်ကြ၏။တပည့်တော်တို့သည်ကန်တဖက်သို့သွားကြသောအခါမုန့်ကိုယူခြင်းကမေ့လျော့ကြ၏
เนาะဒါစားတဲ့မုတ်ကိစ္စကိုပြောပြီဟုတ်ပြီเนาะမုတ်ကိစ္စယေရှုကလည်းဖာရိရှဲနဲ့ဇဒုကဲတို့ဤတဆေးကိုသတိနဲ့ကျင့်ဆောင်ကြဟုမိန့်တော်မူ၏ကဲဘသူရဲ့တဆေးလဲဖာရိရှဲနဲ့ဇဒုကဲတို့ရဲ့တဆေးကိုသတိနဲ့ကျင့်ဆောင်ကြဒါဆိုရင်ဖာရိရှဲနဲ့ဇဒုကဲဆိုနှုတ်ကပတ်ကျမ်းစာကိုသိတဲ့လူတွေဖြစ်တယ်ဒါပေမဲ့သူကဘာသာရေးသမားတွေဒါကြောင့်เนาะဘာသာရေးနဲ့ဆိုင်တဲ့အလေအကျင့်ထုံတန်းစင်လာတွေထဲမှာဘာတွေပါလာတတ်လဲဆိုရင်เนาะဒီနေ့ဖျားသခင်နီးလည်းမဟုတ်တဲ့ကျွန်တော်တို့တုံသင်ချက်တွေလှုပ်ဆောင်ချက်တွေပါလာတတ်တယ်ဒါကြောင့်မလို့ဒီရောက်ကိုယေရှုကဘာသတိပေးလဲဆိုတော့ဖာရိရှဲနဲ့ဇဒုကဲတို့ဤတဆေးကိုသတိနဲ့ကျင့်ဆောင်ပါဆိုတော့တပည့်တော်တွေကနားမလည်ဘူးငါတို့မှမုတ်နေမှာပါလို့ယေရှုကပြောနေလို့ထင်တဲ့အခါမှာယေရှုကဘာပြောဆိုယေရှုသည်တည်တော်မူနေယုံကြည်ခြင်းအားနေသောသူတို့သင်တို့၌မုတ်မပါသည်ကိုထောက်ယူအဘဲကြောင့်အချင်းချင်းဆွေးနွေးပြောဆိုကြသည်နီဖာရိရှဲနဲ့ဇဒုကဲတို့ဤတဆေးကိုကျင့်ဆောင်ကြဟုသောစကားကိုငါပြောသည်တွင်မုတ်ကိုအမှတ်ပြု၍ငါမပြောသည်ကိုသင်တို့သည်နားမလည်ဘဲအဘယ်သို့နေကြသနည်းဟုမိန့်တော်မူ၏ထိုအခါတပည့်တော်တို့သည်မုတ်ဤတဆေးကိုကျင့်ဆောင်ကြဟုမိန့်တော်မူမူဖာရိရှဲနှင့်ဇဒုကဲတို့၏ဩဝါဒကိုကျင့်ဆောင်ကြဟုမိန့်တော်မူသည်ကိုနားလည်ကြသည်ကဲဒီနောက်ကဘတ်တော်လေးကဘာကိုပြောနေရလဲဩဝါဒကျွန်တော်ယုံကြည်သူတွေရဲ့အသက်တာထဲမှာနော်အခုဒီတဆေးမဲ့မုတ်ကိုဘယ်အချိန်မှစားလဲဣသရေလလူမျိုးတွေအဲဂရုပြည်မှာယေရှုခရစ်တော်ရွေးနှုတ်ခံရခြင်းနေ့ညမှာကနေစပြီးတော့အစကတည်းကခရစ်ယာန်အသက်တာအစကတည်းကစပြီးတော့ဘာစားဖို့လိုလဲဆိုရင်တဆေးမဲ့မုန့်စားဖို့လိုတယ်ဘယ်အချိန်တိလဲတသက်လုံးစားဖို့လိုတယ်ဆောပတ်တခါပွဲမှာတော့သူကနော်စစားတယ်ဒါပေမဲ့9ရက်ဆိုတော့ကျွန်တော်ပြောခဲ့ပြီတသက်တာလုံးပြောနေတာဖြစ်တယ်ဆိုတော့တဆေးမဲ့မုန့်ဆိုတဲ့အရာမှာစင်ကြယ်တဲ့ဩဝါဒနှုတ်ကပတ်တော်နော်ကျွန်တော်တို့ကနော်ဟာငါသူကတော့ခရစ်ယာန်ပဲသူကတော့အမှုတော်ဆောင်ဆရာပဲနော်သူပြောသူကအကုန်လုံးထိုင်နာထောင်ပြီးတော့ယုံနေဖို့လည်းမဟုတ်ဘူးကိုယ်ရနှုတ်ကပတ်ကျမ်းစာကိုလေ့လာတတ်ဖို့လိုတယ်ကိုယ်ရနှုတ်ကပတ်ကျမ်းစာကိုပိုင်းခြားနားလည်တတ်ဖို့လိုတယ်နှုတ်ကပတ်ကျမ်းစာဘာကိုပြောနေတာသိဖို့လိုတယ်ဒါကြောင့်ကျွန်တော်ပြောမယ် Bible study ကအရေးကြီးတယ်ဆိုတာဒါကြောင့်ပြောနေတာဆိုအမှန်နဲ့ရသဘောတရားကသူကစကလုံးလေးတွေကိုအပြောင်းလဲလေးလှုပ်တတ်တယ်နော်အတိုးလျှော်လေးတွေလှုပ်တတ်တယ်အာရန်လည်းအဲ့ဒါနဲ့ပဲခံလိုက်ရတာနော်အာရန်လည်းနည်းနည်းလေးပဲဖျားပြောတဲ့စကားလေးကိုယူပြီးတော့ဒီခါလေးမာနက်ကနည်းနည်းလေးပဲပြောင်းလိုက်တဲ့ခါမှာနော်အာရန်နဲ့အေဝါတို့ဒီခါလေးအဲ့ဒီစကလုံးလေးတွေမှာကြာရှုံးသွားတယ်ဟာဒီခါယေရှုခရစ်တော်ကိုလည်းမာနက်ကလာပြီးတော့စုံစမ်းနှောက်ရှက်တဲ့ခါမှာလေနောက်ကကျန်းစာနဲ့ပဲလာပြီးနှောက်ရက်တာပဲလေဟုတ်တယ်မလားเนาะကောင်းကင်တမန်တွေကတင့်ကိုမဆာချီပင်းကြမယ်အဲ့ချိန်မှာသာယေရှုခုံချလိုက်ပြီဆိုရင်တော့เนาะကျွန်တော်တို့အစတော့ရှာရမယ်မထင်ဘူးပေါ့เนาะဒါကတော့လူဘက်ကနေပြီးစဉ်းစားတာပေါ့เนาะယေရှုခရစ်တော်နဲ့ခုံချပါဘူးဆိုတော့ကျွန်တော်တို့ဒါဆိုရင်တော့ဒီခါလေးအောက်ပြုတ်ကြနေလောက်ပြီစုံစမ်းနှောက်ရက်ခြင်းဘယ်ဟာနဲ့လာနှုတ်ကပတ်တော်နဲ့ပဲလာတယ်ဒါပေမဲ့အဲ့နှုတ်ကပတ်တော်ကဘာကိုပြောတာလဲသိဖို့လိုတယ်ဘာကိုဆိုလို့ကြဘယ်အချိန်မှာနော်ပြောကျင်တဲ့စကားမျိုးလေဆိုတော့အမြဲတမ်းလို့လို့ဒီနှုတ်ကပတ်တော်ကြီးပဲတခါလေဒါကအသေးဆိုပြီးတော့တခါလှေနဲ့ဓာတ်ထက်လုံးလို့မရဘူးချွနှုတ်ကပတ်တော်တွေဒုက္ခရောက်တဲ့အချိန်တွေပြောတာချွနှုတ်ကပတ်တော်တွေကတခါလေနော်ကောင်းစားတဲ့အချိန်မှာပြောချွနှုတ်ကပတ်တော်တွေကဆင်းရဲတဲ့အချိန်မှာသက်ရှင်ဖို့ပြောနေတာဆိုတော့အမြဲတမ်းမဟုတ်ငါချမ်းသာမယ်ချမ်းသာမယ်ချွကလည်းမဟုတ်အမြဲတမ်းငါဆင်းရဲရမယ်ဆိုတော့အဲ့ဒါမျိုးမဟုတ်ဘူးโอเคဆိုတော့နှုတ်ကပတ်တော်ရဲ့ဖွင့်ပြခြင်းကနေ့ရက်တိုင်းမှာနေ့ရက်တိုင်းမှာအသက်ဖြစ်နေဖို့လိုတယ်နေ့ရက်တိုင်းမှာအသက်ရှင်ဖို့ရတဲ့လမ်းပြတဲ့စီမီကွက်လိုဖြစ်ဖို့လိုတယ်နော်တညာတဲ့အတွက်မဟုတ်ဘူးတရတဲ့အတွက်မဟုတ်ဘူးလေနဲ့ဓာတ်ထက်လုံးလို့မရဘူးဒါကြောင့်မှဖြစ်နေနှုတ်ကပတ်တော်ကိုပိုင်းခြားနားလည်ဖို့ရလို့ကဘာလို့ဖို့လို့လဲနှုတ်ကပတ်တော်လေ့လာရမယ်နှုတ်ကပတ်တော်ကိုဖတ်ရှုရမယ်အခုဒါကြောင့်လည်းကျွန်တော်အနေနဲ့အခုလိုမျိုးအခွင့်အရေးရတဲ့အချိန်လေးမှာအရေးကြီးဆုံးလို့လည်းကျွန်တော်ခံယူရတယ်ပေါ့နော်ကျမ်းစာတွေကအကောင်းဆုံးလဲဒီဇလန်းလေးလည်းဖြစ်တဲ့ပေါ့ကျွန်တော်တို့ရဲ့အသက်တာအတွက်ပုံဥပမာအနေနဲ့ဖျားရှင်ပြင်ဆင်ထားတဲ့ဒီဣသရေလခရီးစဉ်လေးကိုကျွန်တော်ဆွဲထုတ်ပြီးတော့လေ့လာတာဖြစ်တယ်။ကျန်တဲ့ဟာတွေလေ့လာကြတပုံကြီးပဲဒါပေမဲ့ဒီထဲမှာကျတော့ပြည့်ပြည့်စုံစုံပို့ပြီးတော့ပါရတဲ့အကြောင်းဒါလေးကိုလေ့လာတာဖြစ်တယ်။ဆိုတော့ဒီနှုတ်ကပတ်ကျမ်းစာလေးကိုအပိုင်းတစ်ပိုင်းချင်းစီတစ်ပိုင်းချင်းစီတစ်ခေါက်နားမလည်နောက်တစ်ခေါက်တင်နားထောင်ပါကိုရင်ကျမ်းစာဖတ်ပါလေ့လာပါပြီးရင်ပြန်ပြီးပါလို့ကျွန်တော်အားပေးချင်ဆိုမက်ဒီတိတ်လုပ်ပါစင်ချင်းမှာပြန်ပြီးတော့အာမင်ထူပြီးတော့ပြီးသွားုံနဲ့မရဘူးခေါ်အားရတယ်ပြီးသွားုံနဲ့မရဘူးစင်ကြမှာအဲ့နှုတ်ကပတ်တော်တွေဆရာအဲ့တော့ကရှင်းပြလိုက်တယ်ဒီနှုတ်ကပတ်တော်တွေကဒီလိုရေးထားတယ် तू ဘာကိုပြောချင်တာငါအသက်တာထဲမှာငါဘလို့လက်တွေ့အသက်ရှင်ကောင်းမလဲဆိုတာကိုစင်ကြမှာဆိုရင်သင်ဟာတဆေးမဲ့မုတ်အသက်တာမျိုးနော်အသက်ရှင်နိုင်တော့ तू ဖြစ်လာမယ်တခါတဆေးတွေပါတယ်မုတ်တွေကျွေးလာတယ်သင်သဘောပေါက်လိမ့်မယ်ဒါဟာမှန်ကန်တဲ့ over မဟုတ်ဘူးနော်ဒါဟာ fire share over ဒါဟာဇက်တုကေ over ဒါဘာသာရေးနဲ့ဆိုင်တဲ့အကျင့်တလေးတွေဆိုကောင်းကောင်းသဘောပေါက်ပြီးတော့သင်အတွက်နော်ကျင့်ရှောင်နိုင်စရာဖြစ်ပါလိမ့်မယ်ကဲကျွန်တော်လက်တွေ့ကြတဲ့ຢာတွေချို့ကိုကျွန်တော်ပြောပြချင်ပါတယ်အခုချိန်မှာအဲ့ဒါကပါလဲဆိုတော့အမှုအကျင့်တွေအပြောဆိုတွေနေ့ရက်တိုင်းမှာလုပ်နေတဲ့အရာတွေကဘုရားခင်လိုနဲ့မညီတဲ့အရာတွေကိုအခုတွေကလုံးဝဆုံးဖြတ်ချပြီးငါဘယ်တော့မှမလုပ်တော့ဘူးလို့အတင်းနေနဲ့အာနော် decision တစ်ခုကိုအတင်းလုပ်ဖို့လုပ်မယ်မဟုတ်ဘူးဆိုရင်သူကတဆေးလေးတွေပါနေအောင်ပါတည်တည်မမမလေးတွေအများကြီးပဲဒါပေမဲ့အဲ့ဒါတွေသူကသေးပေမဲ့တဲ့သူကမုတ်တစ်ခုလုံးဖောင်းကြွစေမသိပဲနဲ့ထားလိုက်တဲ့အရာတခုကအချိန်တစ်ခုရောက်လာတဲ့အခါမှာဖောင်းကြွပြီးတော့နော်ကိုယ့်ရဲ့အသက်တာမှာပျက်စီးစရာအကြောင်းရှိလာနိုင်တယ်ဆိုတော့ချုပ်တော့
လူငယ်တွေအများကြီးရှိတယ်เนาะကျွန်တော်ဂိမ်းတွေပါလေဆော့ရရကျွန်တော်တွေ့တာပေါ့เนาะဆိုတော့ဂိမ်းတွေကလည်းဆော့လို့ကောင်းတဲ့ဂိမ်းတွေရှိတယ်ဒါပေမဲ့ယုံကြည်သူတွေအတွက်လုံးဝမဆော့တဲ့ဂိမ်းတွေတပုံရှိတယ်ဥပမာဆိုတော့လူတက်တဲ့ကိစ္စတွေဟုတ်အားတကယ်ကိုဓာတ်နဲ့ထိုးပြီးတက်တာသွေးထက်သန်ရုပ်ဖြစ်တဲ့ဒီမြင်ကွင်းတွေကိုမြင်ပြီးတော့တခါလေဆော့တဲ့လူငယ်အများစုဆော့တဲ့ဂိမ်းတွေရှိတယ်ခါနောက်အရန်နာမည်ကြီးတဲ့ဂိမ်းတွေထဲမှာဆိုရင်ကျွန်တော်ပြီးခဲ့တဲ့မနေ့ကပြောခဲ့တဲ့ဒီနော်အေဂူဒိုရဲ့ဖျားတွေနတ်ဖျားတွေအသုံးပြုထားတဲ့ဂိမ်းတွေဆိုရင်ဂိမ်းစေတဲ့အများကြီးရှိတယ်နော်ဒါကြောင့်လည်းကျွန်တော်မနေ့ကဒီသူတို့ရဲ့ပုံတွေနော်အေဂူဒိုဖျားတွေဓာတ်ပုံတွေပြတယ်ဆိုတာကဒါအကြောင်းပဲပြတာမဟုတ်ဘူးဂိမ်းစေတဲ့မှာတုံးနေတဲ့ပုံတွေဖြစ်လို့ကျွန်တော်အဲ့ဒါဆွဲထုတ်ပြီးတော့ပြso ဒီအဲကိုလိုရဲ့ဖျားတွေဟာသူတို့ကတကိုးဘလောက်ရှိတယ်ပါဝါဘလောက်ရှိတယ်နောက်တဲ့ဖျားတော့ပို့ပြီးတော့တကိုးကြည့်တယ်ပါဝါဘလောက်ရှိတယ်အဲ့ဒါလေးကိုဂိမ်းနဲ့ထည့်ပြီးတော့တစ်ခါလေခုတ်ကြထက်ကြတက်ကြစကန်းနေတိန်ကြနေလောက်ကြတာဟုတ်ဆိုတော့လူငယ်တဲ့အဲ့ထဲမှာတစ်ခါလေနေရောညောင်းဆိုတော့သူတို့ရဲ့အတွေ့ခေါ်အဲ့ထဲမှာပဲသူတို့မျက်စိတွေမှာမြင်နေရတဲ့အားလုံးကနတ်ဖျားရဲ့ပုံရိပ်တွေပဲဆိုတော့မာနက်ကအရန်ပါနေတယ်သူကနည်းနည်းလေးပဲထည့်တယ်အချိန်တစ်ခုရောက်လာတဲ့အခါမှာတစ်ခါလေဖောင်းကြွားပြီးတော့အသက်တာပျက်စီးသွားအောင်နော်ဘာလို့သူအထဲမှာမြင်ကွင်းတွေကိုမြင်စေရဖျားသခင်ပြကျင်နေရတယ်မဟုတ်တော့ဘဲနဲ့နော်မာနရဲ့အလေလာတွေပဲမျက်စိတွေမှာမြင်တာအဲ့တော့ကျွန်တော်ပြောမယ်ဂိမ်းဆော့တာကမှားတဲ့အရာတခုတော့မဟုတ်ပေမဲ့ဆော့တဲ့နီလန်းနဲ့နော်ကိုအသုံးပြုတဲ့အရာတွေကမှားတာရအများကြီးရှိနိုင်တယ်နော်အကောင်းဆုံးကတော့နော်ပြောမယ်ဟိုဂိမ်းဆော့ခြင်းအဖြစ်တိုးတက်တဲ့အရာတွေရရှိတယ်ဒါပေမဲ့နော်ဂိမ်းဆော့ခြင်းအဖြစ်ပျက်စီးသွားတဲ့အများကြီးတပုံကြီးရှိတယ်နောက်တစ်ခုပြောချင်တယ်နော်ကျွန်တော်တို့တစ်ခါလေးမှာကျွန်တော်တို့ယုံကြည်သူတွေတီရှတ်တွေပဲဝတ်ကြတယ်ဝတ်တဲ့အခါမှာဘာမှမသိညာမှမသိအရင်တော့ဆိုအင်္ဂလိပ်စာမတတ်တဲ့အခါကျတော့ဝတ်ချင်အောင်ဝတ်တဲ့အရာတွေကတစ်ခါလေးဒီမှာနော်ဆဲတဲ့စကားတွေဖြစ်နေမသိကြဘူးမန္တန်နဲ့ဆိုင်တဲ့ຢာနီလန်းတွေဟိုဖော်ပြရတဲ့ຢာတွေအများကြီးပဲအဲ့တော့ကျွန်တော်တို့အခုနောက်ပိုင်းဆိုရင်လူငယ်တွေကိုဗာအားပေးလဲဆိုရင်နှုတ်ကပတ်တော်နဲ့ဆိုင်တဲ့ຢာတွေကိုနော်ပုံနှိပ်ထားတဲ့ T-shirt တွေကိုပဲဝတ်ပါ T-shirt ဝတ်မယ်ဆိုရင်တော့မှာကိုမသိပဲတော်တော်ပြီးတော့ဆွဲမလာနဲ့နော်တခါတည်းမှာအဲ့ဒီသူတို့ရဲ့အမှတ်လက္ခဏာတွေကလူသေးခြင်းနဲ့ဆိုင်တဲ့ຢာတွေဖြစ်တယ်ကျင်းခြင်းနဲ့ဆိုင်တဲ့ຢာတွေဖြစ်တတ်တယ်ဥပမာဆိုတော့ကျွန်တော်တို့ဥရောပလိုအမေရိကလိုနေရာမျိုးမှာကမ္ဘာတစ်ဝှမ်းလုံးနေပါပါပဲနော်ဒီနာဇီဟစ်တလာနဲ့ဆိုင်တဲ့ဒီအမှတ်တံဆိပ်ကိုဝတ်ခွင့်မပေးဘူးလေဝိဒေဆိုရင်အဲ့ဒီကဒါတော်တော်လေးတော့ပြဿနာတည်းသူရဲ့ society မှာ။ဘာကြောင့်လဲဆိုတော့ဒါဂျူးလူမျိုးတွေကိုတတ်ခဲ့တဲ့အမှတ်လက္ခဏာဖြစ်နေတာပေါ့နော်။ဒီကမ္ဘာလုံးအတိုင်းအတာနဲ့တခါနိုင်ငံတွေကိုကျူးကျော်ပြီးတော့ခရစ်ယာန်တွေဂျူးတွေအားလုံးကိုတတ်ဖြတ်တဲ့အရာတခါလူမျိုးရေးပိုင်းဆိုင်ရာခွဲခြားပြီးတော့တခါလေဟိုနော်နှိပ်စက်တဲ့အရာကိုသူကကိုးစားပြီးတဲ့အမှတ်တံဆိပ်ဖြစ်သွားတဲ့ခါကျတော့အဲ့ဒီဥစ္စာကိုကိုကဂျင်ဘက်မှာတခါလေဂိုယူဝင်ကြားစွာဝတ်ထားတယ်ဆိုရင်တော့နော်ဒါအသင်ဥရောပလိုနေရာမျိုးနော်အမေရိကလိုနေရာမျိုးမှာတော့နော်သင်ဒုက္ခရောက်မှာပဲသိကြပေါ့။အဲ့တော့ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာကျတော့ကျွန်တော်အဲ့လိုအမှတ်လက္ခဏာတွေဝတ်ထားလဲဘယ်သူမှဘာမှမပြောဘူးလေဆိုတော့အတိတ်ပဲလည်းမသိကြဘူးလူတွေတခါတည်းဝတ်ချင်ဝတ်ကြတယ်သူပြင်တကြံကာလလိုလိုချိန်မျိုးမှာဆိုလူငယ်တွေရဲ့သူတို့ဝတ်စားစင်မှုတွေနော်ပျော်လွန်ကျူးမှုတွေကြားထဲမှာနှက်ဆိုးနဲ့ဆိုင်တဲ့အမှတ်တံဆိပ်တွေလက္ခဏာတွေနော်အဲ့ဒါတွေအားလုံးကစပြီးတော့တခါတည်းကျွန်တော်တို့မြင်ရတယ်ပေါ့နော်ဆိုတော့ငြိမ်သက်ခြင်းကိုမပြုစုတော့ဘူးသူကစူပူခြင်းကိုပြုစုတယ်နော်ခရင်ဖြစ်ပွားခြင်းပြုစုရတယောက်တယောက်တတ်ချင်းဖြတ်ချင်းကိုစားအလိုလိုစိတ်တွေကကြွားပြီးမွေဆွေးဝါးတွေတုံးပြီးတော့တခါလေဒီကိုခန္ဓာနဲ့ဆိုင်အသွေးသားတတ်မှတ်ခြင်းတွေတခါလေရောက်သွားပြီးတော့ပြစ်မှားခြင်းတွေယောက်ျားမိန်းမတွေကြားထဲမှာမျိုးစုံဒီရက်တော်တော်လေးအတော်အတွင်းမှာပဲအကုန်လုံးဖြစ်ကြတယ်နော်စိတ်မကောင်းစရာအခုကဘာလဲဆိုတော့အဲ့ဂျားထဲမှာယုံကြည်သူတွေကနော်ယုံကြည်သူတွေရဲ့ပါဝင်မှုတွေအများကြီးကိုတွေ့ရတယ်ဟာချို့ရဆိုတခါလေတချင်းဆိုပြီးတော့တခါလေဖြောပြေးတဲ့အရာတွေအများကြီးရှိတယ်ဆိုတော့ဒီခါလေးမှာကျွန်တော်တို့ယုံကြည်သူတွေကိုယ်လုံးနေပါမှမသိပတ်စံရလို့ဒီခါလေးလောက်ကြတယ်เนาะတကြံဆိုတာကကျွန်တော်တို့ရဲ့တိုင်းနိုင်ငံမှာတော့ဒါဟာစီးပွားရေးအချိန်ကာလတစ်ခုပဲပေါ့เนาะဆိုတော့အဆိုတော်တွေအမှုပညာရှင်တွေအတွက်ဒါငွေရှာလို့ကောင်းတဲ့အရာတစ်ခုပေါ့အခုတော့เนาะကျွန်တော်တို့ဒီ virus ကเนาะတကြံကိုလည်းရက်နာစေတယ်လေဆိုတော့စီးပွားရေးလည်းလုံးလို့မရတော့ဆိုတော့ကဲဒါဆိုရင်ကျွန်တော်ခရစ်ယန်အဆိုတော်တွေခရစ်ယန်เนาะအမှုပညာရှင်တွေခရစ်ယန်အမှုပညာရှင်တွေအခုတကြံဘာမှမဖြစ်တော့ကျွန်တော်ထမင်းငတ်သွားလာမငတ်ပါဘူးဟုတ်ပြီနော်ကျွန်တော်တို့ရဲ့အသက်တာကြီးမှာဘွားကြီးမှာလုံးဝစားစရာမရှိတော့နော်ကုန်းကောက်စရာမရှိတော့ဘွားကြီးပြတ်သွားလာမပြတ်ပါဘူးကျွန်တော်တို့ခုမှမရှိအိမ်မှာနေကြရမှာမဟုတ်လားနောက်ကဘတော်တွေနားထောင်ကြမယ်တခြင်းတွေဆိုကြမယ်โอเคဖျားသခင်ကိုကိုးကွယ်တဲ့အချိန်တိုင်းတွေပို့ပြီးရတာလေဖျားသခင်နဲ့ပတ်သက်တာစဉ်းစားမယ်ဆိုတော့ဘယ်လောက်ထိကောင်းနေရတခုလဲဆိုတော့စဉ်းစားကြည့်ပါနောက်လာမယ့်နှစ်တွေမှာလေနောက်လာမယ့်နှစ်တွေမှာလေနော်ဒီလိုမျိုးနော်နတ်နဲ့ဆိုင်တဲ့အရာပြောမယ်ဆိုနတ်ဆိုးတွေနဲ့ဆိုင်တဲ့အရာနော်ဒီဘာသာတရားနဲ့ဆိုင်တဲ့အရာတွေကျွန်တော်ဆိုလိုချင်တဲ့အရာကငြိမ်သက်ခြင်းကိုမပြုစုတဲ့အရာတွေပေါ့နော်ခိုင်ရန်ဖြစ်ပွားခြင်းစူပူမှုနဲ့တခါငြိမ်ချမ်းခြင်းကိုမပြုစုတဲ့ဘာမှပုံသက်တဲ့ယူစရာမရှိတဲ့အရာတွေကြားထဲမှာကိုကကိုယ့်ရဲ့ခွန်အားကိုယ့်ရဲ့အစွမ်းတတ္တိဖျားပေးထားတဲ့နော်တကယ် talent တွေကိုဖျားခင်ပေးထားတဲ့အစွမ်းတတ္တိတွေကိုသွားပြီးတော့ငွေအတွက်သွားပြီးသုံးနေဆိုရင်တင်ရောက်နေ atmosphere ကတင်ရောက်နေတဲ့နေပယ်ကြီးကဘာဖြစ်နေလဲပြန်စဉ်းစားပါနော်ကျွန်တော်တို့ဒါအာမနန်နဲ့နှုတ်ကပတ်အမှုတော်ဆောင်တယောက်နဲ့ကျွန်တော်ပြောပြတာဖြစ်တယ်ကျွန်တော်ကြိုက်ချင်မှကြိုက်လိမ့်မယ်
တော့เนาะဆရာက तू तू စီပွားရေးမဟုတ်တဲ့ခါကျတော့ तू ပြောမှာပဲလို့သင်နေကောင်းထင်လိမ့်မယ်ကြိုက်သလိုထင်လို့ရတယ်ဒါပေမဲ့ကျွန်တော်ပါအောင်နားလဲဆိုတော့အဲ့ဒါတွေအားလုံးတဆေးတွေတဆေးတွေနည်းနည်းလေးပဲအများကြီးမလောက်တဆေးဆိုတာနည်းနည်းလေးပဲဒါပေမဲ့အဲ့နည်းနည်းလေးကိုမသိလိုက်တဲ့အချိန်မှာကိုယ့်ရဲ့အသက်တာထဲမှာဖောင်းကျွမ်းမှုဖြစ်ပြီးတော့ပျက်စီးစေတယ်ဆိုတော့ကိုသိရလိမ့်မယ်ဒါကြောင့်မလို့ဆာလန်တရားတစ်ထဲမှာဆိုဘလို့ရေးလဲဆိုတော့เนาะဒါဆာလန်ဆရာအရင်ကောင်ဒါဒေးဗစ်ရဲ့ဆာလန်ဖြစ်တယ်စုံလင်သောတရားအတိုင်းနော်ပညာသတိနဲ့ကျင့်ပါမိကိုတော်သည်ကျွန်ုပ်စီတို့အဘယ်ကာလမှကြွလာတော်မူမည်နည်းကို့အိမ်တွင်တန်ရှင်းသောစိတ်နှလုံးနဲ့ကျင့်ပါမိဆိုတော့ကိုရဲ့အိမ်ကနေဒူးစရိုက်ကိုပယ်ရှားဖို့အရေးကြီးတယ်ကိုရဲ့အိမ်ဆိုတာပါလေတင့်အသက်တာကိုပြောနေတာအရင်ဆုံးကိုဒီအဆောက်အဦကိုပြောနေတာမဟုတ်မှန်တယ်ဒါလည်းပါတယ်ကိုမိသားစုဝင်တွေလည်းပါတယ်သို့တော်လည်းပဲတင့်အသက်တာအရင်ဆုံးစပြောနေတာကို့အိမ်တွင်တန်ရှင်းသောစိတ်နှလုံးနဲ့ကျင့်ပါမိအတ္တမအမှုရာကိုမျက်မှောက်မပြုပါပြောကမနေ့တည်းရရကိုစင်းတော်မစင်စားဘူးတဲ့လမ်းလွဲသောသူဤအမှုကိုယွန်ရှာသည်ဖြစ်၍ငါနိုင်မမီမကက်ရလမ်းလွဲတဲ့ရောက်တင်တိနေတာပဲဆိုဒါဝိကဘာပြောလဲငါစီမှာလာကတ်တော်မကက်မနေရဘူးတဲ့သဘောကောက်သောသူသည်ငါထံမှထွက်သွားရမည်မကောင်းသောသူနှင့်ငါမပေါင်းဖို့လှည့်စားတတ်သောသူမူကငါအိမ်၌မနေရမှုသာစကားကိုပြောတတ်သောသူသည်လည်းငါမျက်မှောက်၌အခွင့်မရှိရဘလောက်ထိတန်ရှင်းစင်ကြယ်ဖို့တော့အသက်တာနဲ့သူရဲ့ပတ်ဝန်းကျင်တစ်ခုကိုဘလို့ပုံစံနဲ့ဒါဝိဒ်ပြင်ဆင်ထားလဲ။ဘုရားသခင်မနစ်သက်တဲ့အရာအလုံးအကုန်လုံးဖယ်ပလိုက်တာ။ဒါကြောင့်ကျွန်တော်ပြောတင်ပါဘုရားသခင်မနစ်သက်တဲ့ရုပ်ပုံတွေအစနော်ကိုကြိုက်တဲ့နှစ်သက်တဲ့ပစ္စည်းတွေအစကိုကြိုက်တဲ့စာအုပ်လေးအခွေလေးအစနော်ကိုအရန်ကြိုက်နေတဲ့သချင်းတွေကအကုန်လုံးဖျက်ဖြစ်ဖို့လိုတယ်။ဟာကျွန်တော်ပြောတာအရန်နော်ဟိုဟာဒါတော့အရန်တစ်ဖက်ဆွန်းသွားလျောက်သွားပြီလို့နော်ထင်ကြအကြောင်းရှိတယ်မဟုတ်ဘူးအဲ့တဆေးဖြစ်နေလို့ကျွန်တော်ပြောနေတာတဆေးဆိုတာကလုံးဝမြင်ရတဲ့အရာမဟုတ်ဘူးတသေးလေးပဲနည်းနည်းလေးပဲဒါပေမဲ့အသက်တာတစ်ခုလုံးကိုသူကဒုက္ခပေးတဲ့အရာတစ်ခုဖြစ်တယ်ဒါကြောင့်မလို့ငါတို့ရဲ့အသက်တာဆင်ကြရမယ်ငါတို့ရဲ့အသက်တာသစ္စာရှိခြင်းဖြောင့်မတ်ခြင်းနဲ့တမာသတိရှိခြင်းနဲ့တွားရမယ်လို့ကျွန်တော်တို့ကိုနော်နှုတ်ကပတ်တော်ကသွန်သင်နေတာဖြစ်တယ်ကဲဟုတ်ပြီကျွန်တော်တို့ဒါပတ်သက်ခါပွဲရနေပြီကျွန်တော်တို့သင်ခန်းစာယူစရာတချို့ပေါ့နော်ရှိတာပေါ့နော်အဲ့ဒါလေးကိုကျွန်တော်ပြောသွားတာဖြစ်တယ်အဲ့တော့အခုတော့ဆက်ပြီးတော့ခီးစင်လေးကိုဆက်သွားရအောင်အဲ့တော့သူတို့ကိုနောက်ဆုံးမှနော်ဖာရောပြင်ကခါသွားပါဆိုပြီးသူတို့ကိုသွားခိုင်းပြီးတော့သူ့ကိုလည်းကောင်းကြီးပေးပါပေါ့စသဖြင့်ပေါ့ပြောတယ်ဒါပေမဲ့လည်းဖာရောပြင်ရဲ့နှလုံးသားခိုင်းပါတယ်ဆိုတာကိုနောက်ပိုင်းမှာတွေ့ရတယ်ဘာကြောင့်သူအနောက်ကပြန်ပြီးလိုက်လာတယ်နော်သူ့ရဲ့နှလုံးသားပြန်ပြီးတော့ခိုင်းပါတယ်အဲ့တော့ထွက်သွားတဲ့အခါမှာထူးခြားတဲ့အရာတစ်ခုပါလဲဆိုရင်ဣတိလာလူမျိုးတွေအားလုံးဟာဆင်းရဲခြင်းနဲ့မထွက်သွားဘူးရွှေငွေနဲ့ထွက်သွားတယ်ဆိုတော့ကြည့်ပါပထမပိုင်းမှာနော်ဒီဖာရောပြင်ကလွတ်လိုက်တဲ့ချိန်မှာနော်သူကတစ်ခုပြီးတစ်ခုအပေးယူလုပ်ပြီးလွတ်တဲ့ခါမှာသူကတိုးနွားတွေခြံထားသူတို့စီးစိမ်ဥစ္စာတွေခြံထားပြီးတော့ကဲမိသားစုမင်းတို့သွားကြရစ်သွားပူဇော်ကြမင်းတို့သွားချင်တဲ့နေရာသွားကြဒါပေမဲ့တိတ်ဆန်တွေခြံထားခဲ့ပါဆိုတော့ပစ္စည်းဥစ္စာနဲ့ပိုင်ဆိုင်မှုတွေခြံထားပြီးလက်ချီတက်တက်သွားခိုင်းတာဆိုတော့တကယ်ဆိုသွားမယ်ဆိုသွားလို့ရတယ်ဒါပေမဲ့ပြဿနာပါလေဆိုသူတို့သွားပြီးရင်သူတို့မှဘာမှမပါတဲ့အတွက်ကြောင့်လို့ဖျားသခင်ကိုရစ်ပူဇော်လို့မရတော့ဘူးတိတ်ဆန်မပါဘူးစီးစိမ်ဥစ္စာတွေမပါဘူးတိုးနွားမပါဘူးဖျားကိုဘယ်လိုပုံစံနဲ့ကိုးကွယ်ခြင်းလုပ်မလဲကျူးလူမျိုးတွေကလုပ်လို့မရတော့ဆိုတော့ဒီခါလေးမှာမာနဲ့ဒီကျွန်တော်တို့ကိုနော်ကျွန်တော်တို့အသက်တာကိုကဲလုံးဝထိန်းချုပ်လို့မရတဲ့ခါမှာ तू ကနော်သူ့အနေနဲ့လက်လျှော့လိုက်တော်လဲပဲ तू လက်မလျှော့တဲ့အရာတချို့ကဘာလဲဆိုရင် तू ကကျွန်တော်တို့ရဲ့ပိုင်ဆိုင်မှုတွေဖြစ်တယ်ဒါပေမဲ့ဂျေဇုတော်ကဘာလဲဆိုတော့မောရှေကိုဖျားသခင်ကမားတယ်တွားတောင်းခိုင်းဆိုတဲ့ခါကျတော့နော် तू ကမောရှေကလည်းပြောတဲ့ခါကျတော့ဣသရေလလူမျိုးတွေကအာမနာဘူးနော်ဟိုမှာတော့သူများတွေကနော်ပေနေဟိုသူတို့ရဲ့သားသမီးတွေသားဦးတွေတိရစ္ဆာန်တွေဆိုတဲ့တခါသားဦးတွေကတင်နေတဲ့အချိန်မှာနော်တေအိမ်မတော့အသေးကောင်မရှိတဲ့အိမ်တေအိမ်မမရှိဘူးလို့ကျန်းစာကပြောတာဟုတ်ဒါပေမဲ့ဖခင်ကသွားတောင်းပါလို့ပြောတဲ့ကောင်သူတို့ဖခင်စကားကိုနားထောင်ပြီးတော့သွားတောင်းတဲ့ခါမှာတဲ့နော်ပုံမှန်ဆိုရင်စဉ်းစားကြည့်နော်ကိုယ့်အိမ်မှာစုံတယောက်တည်နေတယ်တယောက်ကလာပြီးတော့နော်ဟိုရပိုင်ခွင့်တောင်းတဲ့အကျွေးတောင်းရင်တောင်မှကျွန်တော်တို့ကဒါတော်တော်လေးရိုင်းတဲ့ကိစ္စတစ်ခုဖြစ်တယ်နောက်တစ်ခုကဘူးမှလည်းပေးမှာမဟုတ်ဘာကြောင့်ဒီမှာအကြီးမားဆုံးပြဿနာတစ်ခုကြုံတွေ့နေရတယ်နော်ဒါဟိုတည်ခြင်းနဲ့ဆိုင်တဲ့အရာတစ်ခုမိသားစုမှာကြုံတွေ့နေရတာဟုတ်ဒါပေမဲ့ထူးခြားတဲ့အချက်ကဘာလဲဆိုတော့ဖခင်သခင်ကနော်အဲ့ဒီအထဲမှာပဲသူတို့ပေးကျင်တဲ့စိတ်ဖြစ်အောင်လုပ်တယ်။ဘာကြောင့်ပေးကျင်တဲ့စိတ်ဖြစ်အောင်လုပ်လဲဆိုတော့အဲ့ဒီသူတို့ရဲ့သားဦးတွေတည်တဲ့အတွက်ကြောင့်မသူတို့ကပေးကျင်တာဖြစ်တယ်။ဘာကြောင့်လဲဆိုတော့သူတို့အရန်ကြောက်သွားပြီ။နော်အရင်တော့ဖာရောဖခင်အရန်နှလုံးသားခိုင်မာခိုင်မာဒါပေမဲ့အခုတော့သူ့ရဲ့သားဦးလည်းတည်တဲ့အခါမှာတော့သွားကြတော့ဆိုပြီးတော့ជីជីဖြူဖြူနဲ့ခွင့်ပြုတဲ့အပြင်ဂျူအဲ့ဒီဣတိလာလူမျိုးတွေသွားတောင်းသမျှအရာခတ်သိမ်းကိုအဲ့ကုတ္တလူတွေជីជីဖြူဖြူပေးကြတယ်ပေးပြီးတော့သွားကြပါဆိုပြီးတော့သူတို့ကနော်ဟိုသူကခွင့်ပြုလိုက်တာဖြစ်တယ်ဒါကြောင့်ဘုရားသခင်ရဲ့ကျွန်တော်တို့ကိုရွေးနှုတ်ခြင်းထုတ်ဆောင်ခြင်းနဲ့မှာဘုရားသခင်ဒီသင်ကိုကယ်နှုတ်တဲ့အခါမှာဘာပါလဲဆိုရင်ကြွယ်ဝခြင်းမှာပါတယ်ဆိုတော့သိစေခြင်းနဲ့နော်ဒါကြောင့်ယုံကြည်သူတယောက်စဖြစ်လာတဲ့အချိန်မှာသူ့ရဲ့အတ္တမှာရှင်လန်းခြင်းနဲ့ဝမ်းမြောက်ခြင်းနဲ့တောင်းနဲ့တောင်းသမျှစုတွေပြည့်တဲ့အရာတွေကျွန်တော်ဒါတသက်ခံချက်တွေအများအားကြားရတယ်။ဒါပေမဲ့အဲ့ဒါကဘယ်အချိန်မှာလဲဆိုတော့စပြီးတော့ယုံကြည်လက်ခံတဲ့အချိန်မှာ။ဘာကြောင့်လဲဆိုတော့ဒါသူ့ရဲ့နေရာမှာဖြစ်တယ်ဘုရားရှင်နေရာမှာသူ့ရဲ့အတ္တမှာဆုံးရှုံးသွားတဲ့အရာတွေနှစ်ဆကိုဘုရားသခင်ပြန်ပြန်ပေးလို့ရှိအောင်ကျွန်တော်အဲ့ဒါအဲ့ဒီကျမ်းစာလေးကျွန်တော်ဖတ်ချင်တယ်။နော်ဇာခရိခန်းကြီးကိုငယ်ဆက်နှစ်မှာအချုပ်ခံ၍မျောလင့်တော်သူတို့ရဲတိုက်တို့ပြန်လာကြလော့
ငါသည်နှစ်ဆသောဂျေစုကိုပြုတ်အောင်မည်ဟုယနေ့ပင်ပြောထား၏နောက်တစ်ခုဖတ်ခြင်းနဲ့ဟေရှာ61အငယ်9သူတို့အဆက်ကွဲခြင်းအရာ၌နှစ်ဆသောအကျိုးကိုခံရ၍အတရေပြတ်ခြင်းအရာ၌လည်းသူတို့အဖို့ကိုခံစားလျက်ဝမ်းမြောက်ကြလိမ့်မည်သူတို့မြေ၌နှစ်ဆသောအဖို့ကိုအမွေခံရ၍ထာဝရဖျားထာဝရဝမ်းမြောက်ခြင်းနဲ့ပြည့်စုံကြလိမ့်မည်ဟာလေလုယ။အဲကြောင့်ဒီနေ့သင်ယေရှုကိုယှသွားတဲ့လူတယောက်ရဲ့အသက်တာဟာနော်ဝမ်းမြောက်ခြင်းနှစ်ဆနော်ကြွယ်ဝခြင်းနှစ်ဆနဲ့ဘုရားရှင်ကစပြီးတော့သူကရွေးနှုတ်လိုက်တာဖြစ်တယ်။ဒါပေမဲ့နောက်ပိုင်းမှာတော့ဘုရားသခင်ကနော်ကျွန်တော်တို့ကိုကန္နာရရဲခေါ်သွားတယ်။အဲ့ချိန်ကျရင်တော့နော်ကျွန်တော်တို့ဘေးနားမှာဆော့ဆော့ရွှေငွေတွေပေးမဲ့လူတွေမရှိတော့နော်ဆော့ဆော့ယူလာတဲ့ရွှေငွေတွေကပေးရင်ဘုရားရှင်ကိုကိုယ်ွယ်တဲ့အရာတွေပြန်လုပ်ရပြီ။ဆိုတော့လက်ထဲမှာရွှေငွေတွေမရှိတော့ဒါကိုပြောချင်တယ်။ဒါဆိုအဲ့ဒါကောဘာအဓိပ္ပာယ်လဲလို့ပြောရင်ဘုရားကကျွန်တော်တို့ကိုတာ၍ရင့်ကျက်ဖို့ရန်ဖြစ်တယ်။ဘောပေါက်လားမသိဘူးနော်။အဲ့တော့ယုံကြည်သူရဲ့အသက်တာကြွယ်ဝရလာဆိုကြွယ်ဝတယ်ဒါပေမဲ့အမြဲတမ်းကြွယ်ဝနေရလဲမဟုတ်ဘူး။ကန္နာရအသက်တာ၊ဂျိုင်ဝမ်အသက်တာ၊နော်ဆင်းရဲခြင်းအသက်တာတွေကျွန်တော်ကြော်ဖြတ်ရတယ်။အဲ့ဒါတွေကဘာအတွက်လဲဆိုရင်ကျွန်တော်တို့ရဲ့အသက်တာထဲမှာခရစ်တော်နဲ့တာ၍တူလာဖို့ရန်ဘုရားကလေ့ကျင့်ပေးတာဖြစ်တယ်။ဒါပေမဲ့နောက်ဆုံးမှာတော့ပါတယ်။ဂျေဇုပြုလို့တော့ငါဒါလေးကိုလည်းမမေ့စေချင်ဘူး။အဆုံးသက်ကတော့ဘာပဲလဲဆိုတော့ညီဝချင်းချမ်းသာကိုကျွန်တော်ဝင်စားရတာဖြစ်တယ်။ဒါကြောင့်ဒီຢာလေးကိုနားလည်စေချင်ပါတယ်။အဲ့တော့ခရီးစဉ်ကိုကြည့်လိုက်တဲ့အခါမှာတို့နော်ရာမသက်ရာနော်ရာမသက်မြို့ကနေသူကုတ်နော်အဲ့တော့ကျွန်တော်အခုဒါကျန်းစာထဲမှာပါတဲ့မြို့လေးတွေဘယ်နားမှာရှိလဲဆိုတော့ကိုမြေပုံလေးနဲ့ပြခြင်းနဲ့မြေပုံလေးကိုကြည့်ပါနော်ကြည့်ပါနော်အခုအဲ့မြေပုံလေးမှာအမှသူတို့ဂေါရှင်ရကသူတို့စားထွက်လာတာပေါ့နော်ဆိုတော့ဂေါရှင်ရမှာသူတို့နေရာချတာကိုအရင်ရောသက်ခက်ကလေးကဆိုတော့အဲ့ကနေထွက်လာတယ်ထွက်လာပြီးတော့သူတို့အမှမြင်ရတယ်နော်ရာမသက်ကနေသူကုတ်ကနေအေးတန်ကနေနော်ပီဟရီရုံမျိုးဆိုတဲ့အရာလေးအားလုံးအဲ့တနေရာထဲမှာပဲရှိတယ်ဘယ်နားမှာလဲဆိုရင်ဒီအေဒုံပင်လယ်နားမှာရှိတယ်ဆိုတော့အေဒုံပင်လယ်ကိုအခုမြေပုံမှာဆို Red Sea လို့ကျွန်တော်တွေ့ရတယ်မယ်နော် Red Sea ဆိုပင်လယ်နီလို့လည်းပြောတယ်အဲ့တော့စားထွက်လာတဲ့အခါမှာကျန်းစာဘလို့မှတ်တမ်းတင်လဲဆိုယောက်ျားကြီးပဲ6သိန်းဆိုတော့လူအမှသူတို့ရဲ့လူကြီးတွေပါမယ်ပြီးတော့ကလေးတွေပါမယ်မိန်းမတွေပါမယ်ဆိုတော့အားလုံးပေါင်းဆိုရင်နှစ်တန်းအနေ3တန်းမှရှိတယ်ပေါ့နော်3တန်းပတ်ဝန်းကျင်မှရှိနိုင်ငံတိုင်းနိုင်ငံဆာလောက်လူတွေကနေထွက်လာကြတာဖြစ်တယ်ဆိုတော့အဲ့ထဲမှာဘာဘယ်သူတွေပါလာသေးဆိုတော့ကျန်းစာကိုဖတ်လိုက်တဲ့အခါမှာနော်ထွက်မြောက်ဆက်နှစ်38မှာအမျိုးမျိုးသောလူအများတို့သည်လည်းတိုးနွားအဆရှိသောများစွာသောဒိဋ္ဌန်တို့နှင့်တကွာလိုက်ကြ၏ဆိုတော့ဖြစ်ချင်တော့အဲ့ဒီအဲဂုတုပြည်မှာရှိတဲ့လူအဲဂုတုလူမျိုးတွေနဲ့မကအောင်အဲ့ဒီနီနာပတ်ဝန်းကျင်ကနော်တစ်ချိန်တုန်းကရောသက်ခေတ်ကတည်းကတခါတည်းဒီအစာအိမ်စာခေါင်းပါလို့လာပြီးတော့တဲခိုကြတဲ့လူတွေပေါ့နော်ပတ်ဝန်းကျင်အနီနာလူမျိုးစုံရှိတယ်သူတို့ကဒီသူတို့မျက်စိရှေ့မှောက်မှာဘုရားသခင်ပြုတဲ့နမိတ်လက္ခဏာနဲ့ဒီရွေးနှုတ်ကဲနှုတ်ချင်းကိုမြင်ရတဲ့ခါမှာသူတို့တခါတည်းသူတို့တွေကလည်းကပ်ပြီးတော့လိုက်လာကြတယ်ဆိုတော့တွေ့ရတယ်ဆိုတော့နောက်ပိုင်းမှာတော့အဲ့ဒီလူတွေကြောင့်ပဲဘာဖြစ်လာဆိုဣသရေလလူမျိုးတွေကြားထဲမှာသူတို့အဲဂုတုကိုပြန်သွားခြင်းနဲ့စိတ်တွေဝေဖန်ဖြစ်တဲ့အရာတွေအားလုံးနောက်ဆုံးမှာเนาะဒီရွှေနွားရုပ်တုကိုတုံမီကိုးကွယ်တဲ့အရာတွေအားလုံးမှာပြောမှဆိုဒီလိုမျိုးဂျားတဲ့လိုက်လာတဲ့လူတွေအားဖြင့်လဲเนาะစုံစမ်းနောက်ဆက်ချက်ကိုခံစားရတဲ့အရာဖြစ်တယ်လို့ကျွန်တော်ဒီလိုပဲသုံးသပ်လို့ရတာပေါ့အဲ့တော့ကျွန်တော်တို့ဒါဝိညာဉ်ရေးကသဘောတရားရဘာသဘောပေါက်ဖို့လဲလို့လဲဆိုရင်ဒီဓမ္မသစ်မှာလဲယေရှုခရစ်တော်ကเนาะဒီမဿဲအခန်းကြီး73မှာဆိုရင်သူကဥပမာနှစ်ခုနဲ့ပြတယ်ကောင်းကင်နိုင်ငံတော်ကဘယ်လိုပုံစံမျိုးလဲဆိုတဲ့အရာသူကပထမတစ်ခုကတောမျိုးစင်းနဲ့သူကပြတယ်နောက်တစ်ခုကတော့မကောင်းတဲ့ငါးနဲ့ပြတယ်ဆိုတော့တောမျိုးစင်းနဲ့ပတ်သက်ပြီးတော့ပြောတဲ့အခါမှာယေရှုခရစ်တော်ကเนาะဒါမျိုးကောင်းသောမျိုးစင်းကိုကျဲသောသူကတော့ဘုရားသခင်ဖြစ်တယ်ကျဲတဲ့လေဆိုတာကဒီလောကဖြစ်တယ်ဒါပေမဲ့တပြအဲ့တော့အိတ်နေတဲ့အချိန်မှာဘယ်သူလာကျဲဘယ်သူကလာကျဲလဲဆိုတော့ရန်သူဟာတဲ့သူတော်မျိုးစေ့ကိုလာကျဲသွားပြီးတော့ပုံသဏ္ဍာန်တူစွာဖြစ်ပေါ့နော်သူတို့ကကြီးထွားလာကြတယ်ဒါနဲ့နော်ဒီလေပိုင်ရှင်ကိုပြောတယ်ပေါ့နော်တခင်ကျွန်တော်တို့ဒီနော်တောပင်တွေကိုရွေးနော်ကျွန်တော်တို့ဆွဲနှုတ်ရမလားလို့ပြောတဲ့အခါမှာသူကပုံစံတူရတဲ့ကြောင့်မလို့ကောင်းတဲ့နော်ဒီမျိုးစေ့တွေမျိုးပင်တွေပါသွားစရာရှိတယ်ဒါကြောင့်မလို့နောက်ဆုံးသောကာလရောက်တဲ့အချိန်ကျမှပြောမှဆိုရင်နောက်ဆုံးတရားစီရင်ခြင်းရောက်တဲ့ခါကျမှဒီအုပ်စုစုကိုတရားဖယ်ပြီးတော့ဒီတော်မျိုးစစ်တော်မျိုးပင်တွေအားလုံးကိုဒီခါလေးနောက်ဆုံးမှမိထဲမှာချမယ်ဆိုတဲ့အရာလေးကိုပြောပြတယ်ဆိုတော့ပြောရမယ်ဆိုရင်ဒီလောကမှာယုံကြည်သူလိုပုံစံမျိုးပုံစံတူတွေအများကြီးပဲဒါကြောင့်ခရစ်ယာန်လိုပြောတိုင်းလည်းအဲ့ဒါခရစ်ယာန်စင်မဟုတ်ဘူးနော်မျိုးကလေးကခရစ်ယာန်ဖြစ်ပါလေလို့ပြောရင်လေသူကတနေ့တရားစီရင်ခြင်းမှာဘုရားသခင်နဲ့အတူနော်ရှိရမယ်ဆိုတဲ့အရာနော်တေချာပေါက်ပြောလို့မရဘူး။ဒါဆိုရင်ဘုရားသခင်ကသူနဲ့အတူထာဝရကာလကိုကြော်ဖြတ်ရမယ်ဆိုပြီးတော့နော်တေချာစေဖို့အတွက်ဆုံးဖြတ်တာဘယ်သူပဲရှိလဲဆိုရင်အသိဉာဏ်စရာမဟုတ်ဘူး။ဘုရားသခင်တပါးပဲရှိတယ်။ဘုရားသခင်တပါးတည်းပဲဆုံးဖြတ်ခြင်းကိုပေးနိုင်တယ်။သင်ကယ်တင်ခြင်းရလားမရဘူးလား။သင်ဟာရွေးနှုတ်ခံရတော်သူလား။သင်ဟာထာဝရနော်ဘုရားသခင်အတူသွားရမယ်လူလား။သင်ဟာငရဲကိုသွားရမယ်သူလား။ဆုံးဖြတ်ပေးနိုင်တော်တရားသူကြီးကယေရှုခရစ်တော်တပါးပဲရှိပါလေ။သင်ဥစ္စာကခြားထဲကဝင်ပြီးဆုံးဖြတ်ပေးလို့မရဘူး။သင်အသင်းတော်ဆိုင်ပုတ်အကြီးကြီးကလည်းဆုံးဖြတ်ပေးလို့မရဘူး။ဖခင်ကြောင့်ဘလောက်ပဲကြီးကြီးဘလောက်ပဲတည်တည်အဲ့ဒါတွေနဲ့ဘာမှမဆိုင်ဘူး။ Okay ။ဆိုတော့ကယ်တင်ခြင်းနဲ့ဆိုင်တဲ့အရာဖခင်နောက်ဆုံးမှာတနေ့ကျရင်တရားစီရင်ခြင်းနဲ့ဆိုင်တဲ့အရာကိုလှုပ်ဆောင်မယ်လို့ယေရှုခရစ်တော်တပါးပဲဖြစ်တယ်။ဆိုလိုချင်တာကကျွန်တော်ကဘာကိုပြောချင်တာလဲဆိုတော့ကျွန်တော်တို့ခရစ်ယာန်တွေတဲမှာပင်လင်နော်။ယုံကြည်သူလို့ပုံစံတွေအများကြီးရှိတယ်။ဆိုတော့ဒါကတော့
เนาะကျွန်တော်တို့ဒါခရစ်တော်ကဆုံးဖြတ်ပေးมาဖြစ်တယ်ကျွန်တော်တို့ကလက်ညှိုးထိုးပြီးတော့ဒါကတော့အတုဒါကတော့ assist ဆိုပြီးတော့ကျွန်တော်တို့ဘာမှပြောပိုင်ခွင့်မရှိဘူးเนาะကျွန်တော်တို့စမ်းစရာမရဘူးကသင်ကိုယ်တိုင်ကသင်ကိုယ်တိုင်ကစိတ်ချမှုရပြီလားဒါပဲဒါအရေးကြီးဆုံးဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီဇလန်းတွေကိုလေ့လာတဲ့ခါမှာเนาะကိုကိုယ်တိုင်ကလည်းကိုကိုယ်တိုင်ကလည်းကိုယ့်ကိုယ်ကို sensitive ဖို့အရင်ရေးကြည့်ပါတယ်เนาะပြီးဆိုတော့ကျွန်တော်တို့ရဲ့အသက်တာထဲမှာကျွန်တော်ရဲ့အသက်ကအချိန်မရွေးပျောက်သွားနိုင်တယ်เนาะကျွန်တော်တို့ရဲ့အသက်ရွယ်တွေနဲ့မဆိုင်ဘူးเนาะကျွန်တော်ကျမ်းမာနေရတယ်လည်းမဆိုင်ဘူးကျွန်တော်တို့အိမ်မှာနေနိုင်လို့လည်းကျွန်တော်တို့ဟာတော့စိတ်ချပြီလို့လည်းပြောလို့မရဘူးကျွန်တော်အသက်တာအချိန်မရွေးပျောက်သွားနိုင်တယ်အဲ့တော့ကျွန်တော်ရဲ့မိခွန်းပါလို့ဆိုဒီနေ့ညမှာပဲဒီနေ့မှာပဲတင့်ရဲ့အသက်ကိုဖျားရှင်ကနှုတ်သွားပြီဆိုရင်ဒီနေ့ဒီနေ့ဟာတင့်ဘဝအတွက်နောက်ဆုံးသောနေ့ရဖြစ်တဲ့ဆိုရင်တင်ဟာတေချာဘောက်ကောင်းငင်ပုံရောက်မယ်တေချာဘောက်ဘုရားသခင်ရင်ခွင်တော်ထဲမှာနေရမယ်ဆိုတဲ့အကြောင်းစိတ်ချမှုရပြီလားစဉ်းစားပါမနေ့ပြန်ဆိုအောင်စဉ်းစားဒီနေ့မှာဆိုကေတင်ချင်းဆိုတာအဲ့ဒါပဲကေတင်ချင်းဆိုတာကဒီနေ့အတွက်ဒီနေ့အတွက်ငါဒီနေ့ဘုရားခေါ်သွားရင်ငါဒီနေ့ဘုရားသခင်စီရောက်သွားရင်ငါကေတင်ချင်းရမယ်ငါသာရုသစ္စာရှိဆုံးငယ်သားကောင်းလို့ပြောခံရမလားငါလောအောင်အမှုကိစ္စတွေမြေကြီးပေါ်မှာပြီးသွားပြီလားဒါကိုစဉ်းစားပါငါဘလောက်ဘယ်ပြေပညာတွေထပ်တင်အောင်မယ်ငါဘလောက်ငွေကြေးတွေရှာလိုက်အောင်မယ်ဆိုတာတွေကပထမဦးစားပေးမဟုတ်အဲ့ဒါတွေကရှိတယ်မှန်တယ်ဒါပထမဦးစားပေးကဒီနေ့မှာဘုရားသခင်ရှင်ကမတည့်ရရမယ်ဆိုရင်ဘုရားသခင်ချီးမွမ်းခံတော်သူဖြစ်ပြီလားဘုရားသခင်ရှင်မှာငါအပြစ်အလုံးအတွက်ငါနှောင်တနှလုံးသားနဲ့ကြိုးပဲ့ခြင်းမနှလုံးသားတိုးဝင်ချင်ကပ်ပေးပြီလားဒါကိုစမ်းစစ်ဖို့ဖြစ်တယ်ဒီနေ့မဟုတ်သေးဘူးသင်မသေးချာမရေရာဖြစ်တယ်ဆိုရင်ဒီနှုတ်ကပတ်တော့နားထောင်ပြီးရတဲ့ပြန်နေတယ်သင်ရဲ့အသက်တာမှာတစ်ခါတည်းဘုရားသခင်ရှင်မဒူးထောက်ပြီးတော့တစ်ခါတည်းကိုတော့ဒီအပြစ်တွေအတွက်ကျွန်တော်ကျမရဲ့အပြစ်တွေအတွက်ကိုရရှိမှာဝန်ချတောင်းပန်ပါတယ်ဆိုအသက်တာကိုစက္ကန့်အနှံမှာအနေနဲ့เนาะကျွန်တော်ရဲ့အသက်တာဘယ်တော့ကုန်ဆုံးမယ်ဆိုတော့ကျွန်တော်မသိနိုင်ပါဘူးအဲ့တော့နောက်ထပ်ဥပမာတစ်ခုကတော့ဒါမကောင်းတဲ့ငါပေါ့เนาะတဏီကကောင်းငင်နိုင်ငံတော်သည်ပင်လယ်၌ချာ၍အမျိုးမျိုးသောငါတို့ကိုအုပ်မိသောပိုက်ကွန်နှင့်တူ၏ငါနှင့်အပြစ်ရှိသောအခါတငါတို့သည်ကုန်းပေါ်သို့ဆွဲတင်၍ထိုင်လျက်ကောင်းသောငါကိုချင်းထဲသို့ရွေးချယ်ထည့်ထား၍မကောင်းသောငါကိုအပြင်သို့ပြစ်လိုက်ကြ၏ထိုနည်းတူကဘာအစုံ၌ကောင်းငင်တမန်တို့သည်ဆင်းလာပြီးနှင့်ဖြောက်မှတ်သောသူတို့အထက်မှစိုးသောသူတို့ကိုနှုတ်ယူခွဲထား၍ငိုကြွေးခြင်းအံသွားခဲကြိတ်ခြင်းရှိရာမိဖို့၌ခြားခြားလက်တယ်ဒါကပုံမြင်နေမဟုတ်ဘူးနော်ဒါတကယ်အမှန်တကယ်ဖြစ်လာမယ့်အရာတွေယေရှုပြောခဲ့တဲ့အရာဖြစ်နေဆိုသိစေခြင်းနဲ့ကဲအခုကျွန်တော်ဆက်ပြီးတော့ပြောချင်တဲ့အရာကတော့နော်ယောသတ်ရဲ့အကြောင်းလေးဖြစ်တယ်နော်ယောသတ်ကအဂုရုပြည်ကိုစားရောက်တဲ့လူဖြစ်တယ်အဲ့တော့သူကစားရောက်တဲ့အချိန်ကနေပြီးနောက်ထပ်နှစ်400ပေါ့နော်တော်တယ်မှာသူ့ရဲ့လူတွေကြုံခံရမယ်ဆိုတဲ့အရာကိုသူကကောင်းကောင်းသိတဲ့အပြင်အဲ့ကြုံပွားကနေလွတ်မြောက်မယ်ဆိုတာသူကကောင်းကောင်းသိတယ်ဆိုတော့သိနိုင်တဲ့အရာနှစ်ခုရှိတယ်တစ်ခုကသူကအစကတည်းကယူပါယုံအမြဖျားစကားပြောတဲ့လူဖြစ်တယ်ဒုတိယတစ်ခုကတော့နော်အစကတည်းအာဗြဟံကိုဖျားရှင်ကနော်ကပ္ပောက်ကျန်ခန်းကြီး15မှာကလေးကနှစ်400ကြုံခံပြီးသွားတဲ့အခါမှာသူတို့ကနော်စကဲကိုစီးစိန်နဲ့နော်ရွှေငွေနဲ့ငွေနဲ့တခါလေသူတို့လွတ်မြောက်ချင်ရမယ်ဆိုတာကိုကြိုပြီးတော့ပြောခဲ့တယ်ဆိုတော့နော်သူတို့အဒီကအာဗြဟံကယောသတ်ရဲ့နော်သူကဟိုဘောနော်ပြောမှဆိုရင်အဘိုးအဘေးပေါ့နော်ဆိုတော့40မြောက်ဖြစ်တာဟုတ်ဆိုတော့40မြောက်ဖြစ်တဲ့အကြောင်းမလို့နော်သူကဒီအရာတွေကသူ့ရဲ့ဘိုးဘေးစင်စကကြားထားပြီးသားဖြစ်တယ်ဆိုတော့အဲ့တော့သူကဘာပြောလဲဆိုတော့နော်ယောသတ်ရဲ့ပြောတဲ့အရာတွေကအရင်ကောင်းတယ်ယောသတ်ဒီတေဆဲရှိတော့ခါဒါဟေဘရဲခန်းကြီး17မှာအငယ်22မှာယောသတ်ဒီတေဆဲရှိတော့ခါယုံကြည်ခြင်းအပြင်ဣသရေလအမျိုးတို့၏ထွက်မြောက်ခြင်းအကြောင်းအရာကိုပြ၍မိမိအယိုးတို့၏အကြောင်းကိုမှားထားလေ၏ကမောက်ချံအခန်းကြီး90မှာဘယ်လိုပြောဆိုယောသတ်ကလည်းကျွန်ုပ်သေးတော်မူကယ်ဆင်စေဖျားသခင်သည်သင်တို့ကိုကြီးစုကြွလာတော်မူမည်အာဗြဟံဣဇက်ယာကုပ်တို့ဟာကျင်းစုတော်မူသောပြည်သို့ဤပြည်မှဆောင်သွားတော်မူမည်ဟုအကိုတို့အားဆို၏တဖန်တော်ကယ်ဆင်စေဖျားသခင်သည်သင်တို့ကိုကြီးစုကြွလာတော်မူမည်အကျွန်ုပ်အယိုးတို့ကိုဤရက်မှယူသွားရမည်ဟု၍ဣသေလအမျိုးသားတို့ကိုကျင်းစိုးစေ၏ဆိုတော့ယောသတ်ရဲ့ယုံကြည်ခြင်းဒီမှာတွေ့ရအောင်ဒါကြောင့်လေဟေပြဲအခန်းကြီး17ထဲမှာရေးထားတာဟေပြဲအခန်းကြီး17ကယုံကြည်သောသူများကိုယုံကြည်ခြင်းနဲ့ပတ်သက်တဲ့အောင်ရေးထားတဲ့ကျမ်းစာဖြစ်တာကိုအခန်းကြီးဖြစ်တာကိုဆိုတော့ယောသတ်ကဘလို့ယုံကြည်ရလဲနောက်ထပ်နှစ်ကအများကြီးရှိသေးတယ်နော်ဒါပေမဲ့သူကဘာယုံထားလဲဆိုတော့သူ့ရဲ့နော်ဘိုးဘေးစင်ဆက်ကိုပြောထားတဲ့ဖခင်ရဲ့ဂတိစကားဟာတေချာဘောက်ပြည့်စုံတယ်ဟာနှစ်ကရိုးရိုးနော်နောက်ထပ်တစ်နှစ်နဲ့နှစ်မဟုတ်ဘူးနောက်ထပ်10နှစ်လည်းမဟုတ်ဘူးနောက်ထပ်နှစ်100လည်းမဟုတ်ဘူးနောက်ထပ်နှစ်400နောက်တနေ့လေးရပြည့်တေချာပေါက်တာနော်ထွက်ရမယ်အဲ့ချိန်ချိန်ငါအယိုးတွေကိုယူသွားပါဆိုပြီးတော့သူကသူ့ရဲ့ယုံကြည်ခြင်းကတခါအဲ့ထွက်မြောက်ခြင်းစီစီကိုလှမ်းပြီးမြင်ထားပြီးသားဖြစ်တယ်။သူ့ရဲ့ယုံကြည်ခြင်းကောဘယ်နှစ်ရက်လဲ။ချိုးသောသူတွေကတရားဟောလိုက်တဲ့ခါမှာယုံကြည်ခြင်းတစ်ရက်ခံတာရှိတယ်။ယုံကြည်ခြင်းတစ်ပတ်ခံပြီးတော့နောက်တစ်ပတ်ပြန်ပြီးတော့တခါပြန်ခွန်အားယူရတယ်။ယောသက်ကတော့သူ့ရဲ့ယုံကြည်ခြင်းကနောက်ထပ်သူမမြင်ရပေမဲ့သူကနော်နောက်တစ်နှစ်ပေါင်းရာနဲ့ချီပြီးတော့မြင်ပြီးတော့အဲ့ဒီမှာမင်းတို့တေချာပေါက်ထွက်မြောက်ခွင့်ရမယ်။အဲ့ချိန်ငါအယိုးကိုယူသွားပေးပါအခုပဲတခါလေအဲ့ဒါကိုယူမယ်လို့အခုတခါလေမင်းဂတိပေးပါဆိုပြီးဂတိတောင်းတယ်ဆိုတော့ तू ကသေတာသေသွားတာဘာနဲ့သေတယ်ဆိုတော့ယုံကြည်ခြင်းနဲ့သေသွားတာဖခင်အမှုပြုမယ်ဆိုတော့ယုံကြည်ခြင်းနဲ့သေသွားငါရဲ့မျိုးရိုးဆင်ဆက်မှာဖခင်ဟာအမှုပြုမယ်ဒါကိုယုံကြည်တာသင်ရောသင်မိသားစုအတွက်ဘာယုံကြည်လဲ
ငါမိသားစုကတော့ဒုက္ခရောက်ငါသားသမီးရောခါနဲ့ကောင်းစားမှာမဟုတ်ငါသားသမီးရောပြဿနာဆိုခါနေမှာကျွန်တော်တို့ရဲ့ယုံကြည်ခြင်းမရှိတဲ့အခါမှာကိုယ်သားသမီးတို့ဆိုးရိမ်နေပူပန်နေတို့ပညာရေးတွေအတွက်ပူပန်နေဘယ်လိုစားမလဲဘယ်လိုတောက်အောင်မလဲပူပန်နေငါသားသမီးတွေဘယ်လိုဘယ်မှာနေမလဲပူပန်နေပူပန်တော့တခါလဲစူးစားတယ်စူးစားလို့မရတဲ့အခါကျခေါင်းပုံဖြတ်ဖို့လုပ်တယ်တခါလဲမရရောက်အခွင့်အရေးတွေယူတယ်ဟာတခါလဲနောက်ဆုံးမှာကိုယ်ဆွေမျိုးချင်းချင်းတော်မှာတခါလဲလူကြတယ်မြေတွေလူလိုက်အိမ်တွေလူလိုက်တခါလဲအခွင့်အရေးတွေလူလိုက်ယာတို့တွေလူလိုက်နေမိသားစုတွေကပျို့ခွဲတယ်ဘာကြောင့်လဲအနာကက်ကိုဆိုးရိမ်လို့ကိုယ်သားသမီးတွေအတွက်ဟာငါသားသမီးဘယ်လိုအမွေပေးမလဲဆိုတာစိုးရိမ်ကြတယ်စိုးရိမ်တဲ့အခါမှာမစွတ်လွတ်ရဲကြဘူးလူတွေကဒါပေမဲ့ယောသက်ကတော့ယုံကြည်ခြင်းနဲ့ဒေသွားတယ်ကျွန်တော်ပြောမယ်တင့်ရတဲ့တာမနေတိုင်းယုံကြည်ခြင်းနဲ့ရှောက်လမ်းမယ်ဆိုရင်ပစ္စည်းလူတဲ့ကိစ္စလည်းပေါ်မှာမဟုတ်ဘူးယာလူလူတဲ့ကိစ္စလည်းပေါ်တော့မဟုတ်ဘူးဘာမစိုးအချိန်မရွေးပေးနိုင်တဲ့လူတယောက်ဖြစ်လာလိမ့်မယ်စွန့်လွတ်နိုင်တဲ့လူတယောက်ဖြစ်လာလိမ့်မယ်အဲ့ဒါအပြင်ဘာပဲဘလောက်ပဲကိုယ်သက်တာတွေကုံဆုံးသွားကုံဆုံးသွားငြိမ်သက်ခြင်းအပြည့်နဲ့ဘုရားသခင်ငါအသက်တာငါမိသားစုငါမျိုးရိုးတွေကနေပြီးတော့ဘုရားရှင်ကြည်တော်မှုပြုမယ်ဆိုတော့အဲ့ဒီယုံကြည်ခြင်းနဲ့တင်နော်တင်ရတဲ့တာကုံဆုံးလို့ရတယ်။အဲကြောင့်တင်တဲ့တာမှာလုံနေတဲ့အရာပါလေငြိမ်သက်ခြင်းတွေလုံနေတဲ့အရာဘုရားပေါ်မှာစိတ်ချခြင်းဖြစ်တယ်။ဘုရားကိုစိတ်ချစမ်းပါဟာလေလုယ။ဘုရားသခင်တင်မိသားစုကိုတေချာပေါက်ကဲကိုကဲတင်မယ်အဲ့ဒါကိုစိတ်ချပါအာမင်။တင်ကတော့ဘုရားသခင်ကိုစုပ်ကိုင်ထားဖို့ရည်ကြည်တယ်အာမင်။ဣသရေလလူမျိုးတွေကိုဘုရားရှင်ခေါ်ထုတ်သွားတဲ့ကမှာအစကတည်းကသူကနေခင်ဘက်မှာမိုးဆိုတော့မိုးတိမ်တိုင်းညဘက်မှာသူကမိတိုင်းအဖြစ်ဘုရားရှင်ခေါ်သွားတယ်ဆိုတော့ဒါကိုကျွန်တော်တို့သိပါတယ်မိုးတိမ်တိုင်းကတော့ဒါကန္နရာဖြစ်တော့ကြောင်းမလို့သူဒီအေးတက်ကိုပေးတယ်အရေးကိုပေးတယ်အရှိကန်ဥဆောင်တယ်မိရကြတော့သူကအနှွေးတက်ကိုပေးတယ်ဆိုတော့ဒါကန္နရာမှာအင်္ဗရာမှာချမ်းအေးတဲ့နေရာမှာပေါ့နော်ဒါဒီလိုပုံစံမျိုးလေးစဉ်းစားလို့ရပါတယ်အဲ့တော့သူတို့ကိုအဲ့လိုမျိုးဘုရားသခင်ဥဆောင်ပြီးခေါ်သွားတဲ့အခါမှာအနောက်ကလိုက်လာတဲ့သူကနော်ဘာလို့လဲဆိုဖာရောဘုရင်နဲ့စစ်တပ်ဖြစ်တယ်အဲ့တော့သူတို့ကဘယ်ထက်ရောက်သွားပြီလဲအကျဉ်းချက်ထက်ရောက်သွားပြီအကျဉ်းချက်ထဲရောက်သွားတဲ့ခါမှာဒီလောက်ထိနမိတ်လက္ခဏာကြီးကြီးမားမားတွေကိုမြင်ခဲ့ရပြီမဲ့သူတို့အစပြီးတော့ပြောတဲ့အရာကဘာလဲဆိုတော့ငါတို့ကိုဒီကန္နရာထဲမှာတည်ဖို့ဘာကြောင့်ခေါ်လာရလဲအခုတော့ဒါအဂုလူပြည်တော်အီဂျစ်ပြည်တော်မကြော်သေးဘူးနော်အီဂျစ်ပြည်နဲ့မလှမ်းမကမ်းမှာပဲရှိနေသေးတယ်အဲ့ဒီအချိန်မှာတော့မှသူတို့ကအခုလိုမျိုးအကျဉ်းချက်ထဲကိုရောက်တဲ့တစ်ဖက်မှာသူကနော်ပြေးလို့မရတဲ့နေရာတစ်ဖက်မှာပင်လေနောက်ဒီဘက်တစ်ဖက်မှာကြာတော့နော်အနောက်ကစစ်တပ်ကလိုက်လာပြီအဲ့ဒီအချိန်မှာသူတို့ပြောတဲ့စကားကအံ့ဩစရာကြီးပဲနော်ငါတို့ဒီအီတော၌တေးရသည်ထဲအဂုလူလူတို့ထန်၌အစေကျွန်ခံရင်တာ၍ကောင်းသည်ဟုဆိုကြ ਈ ဆိုလူဆိုတဲ့သဘောကကျွန်တော်ယုံကြည်သူတွေရဲ့သဘောတရားကအခက်ခဲအကျဉ်းချက်ကိုရောက်လာပြီဆိုကြောက်တတ်တယ်နောက်တစ်ခုဒီထွက်မြောက်ရာထွက်မြောက်တဲ့အကြောင်းကိုပြောတာဖြစ်တဲ့အကြောင်းမျိုးခရီးစဉ်ကိုပြောတာဖြစ်တဲ့အကြောင်းမျိုးကျွန်တော်ယုံကြည်သူတွေကစပြီးတော့ယုံကြည်လက်ခံလဲလာတဲ့အခါမှာမာနဘက်ကလုပ်တဲ့အရာတွေကပြန်ဆွဲတာဖြစ်တယ်စုံစမ်းနောက်ဆက်ချင်းဒါကြောင့်မို့ယုံကြည်သူတယောက်ဖြစ်လာဖို့ရန်ဆိုတဲ့ကိစ္စမှာဝိညာဉ်တိုက်ပွဲကဖြစ်နေတာသူကမာနရဲ့လှုပ်ဆောင်ခြင်းတွေသူ့ကိုပြန်ပြီးတော့ခရစ်တော်ကိုယုံကြည်လက်မခံလောက်မျိုးစုံပေါ့နော်သူကမိဘတွေရဲ့ pressure အားဖြင့်လာတယ်အတိုင်းဝိုင်းရဲ့ pressure အားဖြင့်လာတယ်သူ့ရဲ့တန်တရားတွေအားဖြင့်ဖြစ်လာတယ်။နောက်ကြောက်ရွံ့ခြင်းဆိုတဲ့အရာတွေကိုဖြစ်လာတယ်ဆိုတော့စာတန်ရဲ့လက်နက်ကိုကသူကကြောက်ရွံ့ခြင်းကိုသုံးတာ။ဒါကြောင့်လဲကျမ်းစာတစ်ချက်ကပါပြောလေကြောက်ရွံ့ခြင်းကဘုရားရှင်စီကလာတာမဟုတ်ဘူး။ Okay ဘုရားရှင်ပေးတဲ့အရာကကြောက်ရွံ့ခြင်းမဟုတ်ဘူး။ဆိုတော့မနက်ကကြောက်ရွံ့ခြင်းနဲ့သူကလှုပ်ဆောင်တဲ့အခါမှာပုံမှန်အားဖြင့်လူတွေဟာဘုရားခရစ်တော်ဟာအသက်ရှင်သောဘုရားဖြစ်တယ်ဆိုတာလူတော်များများကသိကြပေမဲ့ယုံကြည်လက်ခံခြင်းပေမဲ့ကြောက်လို့မယုံကြည်တဲ့လူတွေတပုံကြီးပဲ။အသက်တွေဆုံးမှဆိုလို့အမွေပြတ်ဆုံးလုံးခံရမှဆိုလို့အတိုင်းဝိုင်းကမကြိုက်မှဆိုလို့ကိုယောက်ျားမိမကိုယ့်ကိုမကြိုက်မှကိုမိဘတွေကိုကိုတနာလို့အစပြီးမျိုးစုံပဲတနာတာတွေကြောက်ဘလို့ဖြစ်ဒီစိတ်ခံစားချက်တည်းမှာဒီအတွေးခေါ်တွေမှာမာနကလာပြီးတော့စိန်ခေါ်တာဖြစ်တယ်အခုလဲအခုဣသရေလလူမျိုးကြောက်ပြီဒီချိန်မှာသာဖျားဆင်အောင်မယွင်းတော့ဘူးဆိုသူတို့အားလုံးကကြုံခံပြီးသူတို့ကကြုံခံဖို့သူကပျော့ပျော့ကြီးနဲ့ပြန်လိုက်သွားကြမှာကျွန်တော်တို့ကမတက်ပါနဲ့ကြုံပြန်ခံပါမယ်ဆိုတဲ့နှလုံးသားမျိုးသူကပြန်သွားမှာဆိုတော့ကျမ်းစာဘလို့ကြီးအဲကုတုလူတို့ထဏအစေကြုံခံရင်တာ၍ကောင်းသည်ဟုဆိုကြ၏ငါတို့ဒီကန္နရာထဲမှာတေးတာထဲတဲ့ငါတို့ကျုံခံနေရတာပိုကောင်းနေဆိုအဲ့ကျုံဘဝကိုပြန်ပြီးတော့လွမ်းဆွတ်တာဘယ်အချိန်မှလဲဆိုတော့ထွက်မြောက်တော့ထွက်မြောက်ပြီးသို့တော်လည်းပဲသူတို့ပင်လယ်ကိုသူမကူရသေးဘူးဒါကြောင့်ခရိယအသက်တာမှာအဲ့ဒီပင်လယ်နီကိုကူးခြင်းဟာတိတ်အရေးကြီးတဲ့အေးစားတစ်ခုဖြစ်တယ် Okay ပင်လယ်နီကိုကြော်ဖြတ်ပြီးနောက်ပိုင်းကြတော့မှဒီမာနတ်ကိုကိုးစားပြုတဲ့ဖာရောမင်းစစ်တပ်ကလိုက်လာလို့မရဘူးသူတို့ဘယ်မှာတေးသွားလဲအဲ့ဒီပင်လယ်ထဲမှာဘုရားသခင်ကတရားစီရင်တာဖြစ်တယ်ဆိုဒီအချိန်မှာလူတွေကဘလောက်ကြောက်ကြောက်ခေါင်းဆောင်ကအရန်ရေးကြီးသွားပြီ။ဒါကြောင့်ခေါင်းဆောင်ဆိုတာကသူကစစ်မှန်တဲ့ခေါင်းဆောင်တယောက်ရဲ့သူ့ရဲ့တတ္တိသူ့ရဲ့အကြီးချင်းသူ့ရဲ့ဘိတ်သိမ့်နဲ့ဘုရားသခင်ရဲ့လမ်းပြမှုကဘယ်အချိန်မှပေါ်ထွက်လာလဲဆိုအကျဉ်းချက်ထဲမှပေါ်ထွက်လာ။အသင်းတော်တွေကအကျဉ်းချက်ကိုကြော်ဖြတ်နေရတဲ့အချိန်မှခေါင်းဆောင်တွေပေါ်ထွက်လာလိမ့်မယ်။မိသားစုကအကျဉ်းချက်ကိုကြော်ဖြတ်နေရတဲ့အခါမှာအဲ့မိသားစုတွေကနေပြီးတော့ဒီနေ့နော်ဥဆောင်မဲ့လူပေါ်ထွက်လာလိမ့်မယ်။တိုင်းမိတပြည်ဟာအကျဉ်းချက်ကိုကြော်ဖြတ်နေရတဲ့အချိန်မှစစ်မှန်တဲ့ခေါင်းဆောင်တွေပေါ်လာတတ်တာပဲ။ Okay ဆိုတော့အခုမောရှေကသူကကြောက်ရွံ့ခြင်းနဲ့မကြောက်နဲ့ဘုရားသခင်မောရှေကိုပြောလို့ဆိုတော့နော်ဆက်ပြီးတော့သွားပါကဲဒါဆိုရင်အကျဉ်းချက်ကိုရောက်နေတဲ့အချိန်မှာကျွန်တော်တို့ယုံကြည်သူတွေအသက်တာမှာရှောက်လန်းရမယ်နှလုံးသားနော်တုံ့ပြန်မှုတစ်ခုကဘာဖြစ်ရမလဲဆိုရင်ငါအရှိကိုဆက်ရှောင်းမယ်ထိုဘုရားသခင်စီကိုငါဆက်တိုးဝင်မယ်ဒါမှောင်မိုက်တဲ့ကာလကျဉ်းချက်တဲ့ကာလထွက်ပေါက်မရှိတဲ့ကာလ
ဘယ်ကိုသွားမှမသိတဲ့ကလာဒါပေမဲ့တခုတော့လုပ်လို့ရတယ်ငါဖျားကိုဘယ်တော့မှလက်မလွတ်ဘူးဆိုတော့ပုံမှန်အဖြစ်ကျွန်တော်တို့လူတွေကကြောက်လာတဲ့ချိန်ဒေါသထွက်တဲ့ချိန်စိတ်ရှုပ်တဲ့ချိန်မှာပါဇက်ကအခုဣတိရာလူတွေကိုပောက်ကြရတယ်ခုံပြောကြတယ်အဲ့တော့သင်ခန်းစာတစ်ခုကပါလဲဆိုတော့ကျွန်တော်တို့မှောင်မိုက်ကာလာဘာမှရှင်းရှင်းလင်းလင်းမမြင်ရဘဲနဲ့အကျဉ်းချက်ကာလာကိုရောက်ဘာမှမပြောနဲ့ဘာပဲဆက်လို့ရမလဲအရှိဝဲခီးဆက်ဘယ်သူနဲ့ခီးဆက်မလဲဘုရားသခင်နဲ့ခီးဆက်မှာဟာလေလုယာအဲ့တော့ဘုရားသခင်ကစံစာတယ်မှာဘာပြောလဲဆိုတော့သာဝရဘုရားကလည်းအဘဲကြောင့်ငါ့ကိုအော်ဟေသနီဣသေလအမျိုးသားတို့သည်တက်သွားစေခြင်းကမှားလိုက်လို့ဆက်သွားပါ။အဲ့တော့နော်ကိုယ့်ကိုအားပေးတတ်ဖို့လိုတယ်။ငါရှေ့ဆက်သွားမယ်။ရှေ့ဆက်သွားမယ်။ကျွန်တော်အားနေလူတွေရှိတယ်ဆိုရင်လည်းရှေ့ဆက်သွားပါဒီလိုခွန်အားပေးတတ်ဖို့အရန်ရေးကြည့်တယ်။ဆိုတော့အဲ့တော့မောရှေကလှုပ်ဆောင်လိုက်တဲ့အခါမှာနော်ဘုရားခင်ပြောတဲ့အတိုင်းလှုပ်ဆောင်လိုက်တဲ့အခါမှာဘာဖြစ်လဲဆိုရင်အာကြည့်သောအရှိလေကတခါနဲ့ဒီပင်လယ်ကြီးကိုနော်အာကြည့်သောအရှိလေကိုဘုရားရှင်ဆေးလုပ်ပြီးတော့ဒီပင်လယ်ကိုနှချံကွဲစေတယ်။ဘုရားသခင်အဲ့နော်တကယ်ကိုတကိုးနဲ့သက်ဆိုင်တဲ့အရာနောက်တစ်ခုကနော်တမိုင်းမှာတကယ်ကိုကျွန်တော်ရဲ့ယုံကြည်သူရဲ့အသက်တာထဲမှာထူးခြားတဲ့အပြောင်းလဲကိုလှုပ်ဆောင်တဲ့အခါတိုင်းမှာဘုရားသခင်လှုပ်လို့ရှိတဲ့အရာတွေကဘာဆိုတော့လေအားဖြင့်လှုပ်လို့ရှိတဲ့အရာရေစကြေးလာထဲမှာဆိုရင်လည်းဒါရေစကြေးလာမြင်ရတဲ့ယူပါယုံဆိုရင်လည်း၆သူ့ရဲ့အယိုးတွေပြန်ပြီးတော့အသက်ရှင်ဖို့နော်ရေစကြေးလာကိုဘုရားသခင်လေကိုအမိန့်ပေးပါတယ်အဲ့မှာလေကအရက်လေးမျက်နှာကနေလာပြီးတော့အယိုးတွေကအသားတွေတက်လာတဲ့အကိုခန္ဓာကြီးကအသက်မရှိပေမဲ့အဲ့လေတွေကလာတဲ့အခါမှာအသက်ရှင်နေလာပြီဖြစ်လာတယ်ဆိုတော့နောက်တစ်ခုကကျွန်တော်တို့ဖန်ဆင်းခြင်းမှာလည်းအာရနဲ့အေဝါကိုဘုရားရှင်ကဖန်ဆင်းတဲ့အခါမှာသူကနော်အသက်ကိုမှုတ်သွင်းနေဆိုတဲ့အရာပါတယ်ဆိုတော့လေမှုတ်သွင်းနေဆိုတဲ့သဘောကပါလေကိုပြောနေတာဖြစ်နေ right ဒါကနောက်တမန်တော်ဝိထုထဲမှာဆိုရင်လည်းနော်ကျွန်တော်တို့တန်ရှင်သောဝိညာဉ်တော်ရဲ့တက်ရောက်ခြင်းပင်တကုတ်တွေပွဲနေကိုရောက်လာတဲ့အခါမှာဒါကလေပြင်းမုန်တိုင်းခဲ့တယ်ဆိုတော့ဆိုတော့ကျွန်တော်တို့အသက်တာမှာလည်းအဲ့ဒီဘုရားသခင်ရဲ့မှုတ်သွင်းခြင်းဘုရားသခင်ရဲ့လေဆိုဘုရားသခင်ရဲ့လေနော်စေလွတ်တဲ့အတွေ့အကြုံကိုကျွန်တော်တို့ခံစားတတ်ဖို့လိုပါတယ်နော်အဲ့ဒီအတွေ့အကြုံရှိဖို့အရန်ရေးကြီးတယ်အခုအဲ့ဒီပင်လယ်ရေကြီးကနှစ်ချမ်းခွဲတဲ့ခါကျတော့ဣသေလလူမျိုးတွေအားလုံးကသူတို့ကဒီအဲ့ပင်လယ်ကျမ်းပြင်မှာတခါတည်းသူတို့လမ်းလျှောက်ပြီးသွားကြတယ်ဆိုတော့သူတို့တွေလည်းလှဲတွေပါမှာပဲပစ္စည်းတွေတဲ့ခါကျတော့လေရိတ်ဆက်နေလည်းပါတယ်သူတို့ကဘာမှမဖြစ်ဘူးเนาะအဲ့ဒီပင်လယ်ကျမ်းပြင်ကသို့တော်လည်းပဲအနောက်ကနေလိုက်လာတဲ့เนาะဖာရောစစ်တပ်နဲ့ဖာရောစစ်တပ်ကနဲ့သူတို့ဒီမြင်းရထားတွေလိုက်လာတဲ့ခါမှာအဲ့ဒီမြင်းရထားတွေရဲ့မြင်းရထားတွေကိုဘုရားသခင်ချို့တက်စေတယ်တဲ့ပြောဆိုဘိန်းတွေကြုံကုန်တာတွေเนาะသူတို့ဝင်ရိုးတွေကျိုးတဲ့အရာတွေဘာလို့ဆိုအဲ့ကျမ်းပြင်မှာသူကကြောက်တယ်လည်းရှိမှာပေါ့เนาะဘယ်လိုပင်လယ်ကျမ်းပြင်ဖြစ်တော့ကြောင်းမလို့နော်၆တွေ့နေမဲ့ပုံတော့မပေါ်ဘူးသို့တော်လည်းပဲဣသရာလူမျိုးတွေဖြတ်သွားတဲ့အချိန်မှာတော့ဘာပြဿနာမှမရှိဘူးဆောဘုရားသခင်ကချော့ချော့မမနဲ့၆တွေ့ဆောင်ရင်ဖြတ်သွားစေတယ်ဒါပေမဲ့အနောက်ကလိုက်လာတဲ့စစ်တပ်ကကြတော့ချို့ယွင်းပြီးတော့တခါနစ်မြုပ်တဲ့ຢာတွေဖြစ်တယ်ဆိုတော့သူတို့အားလုံးအဲ့မှာအကုန်လုံး stack ဖြစ်ကုန်နော်အချင်းချက်တဲ့ကိုရောက်သွားပြီအဲ့အချိန်မှာဘာဖြစ်လဲဆိုရင်ရေကတခါနဲ့ပြန်ပြီးတော့လွှမ်းမိုးပြီးတော့သူတို့အားလုံးအဲ့မှာတေးကြည်ပြည့်စည်ခြင်းကိုရောက်တယ်ဆိုတော့အဲ့တော့ပထမစစ်တပ်ကလိုက်လာတဲ့အချိန်မှာအရှိမဦးဆောင်နေတဲ့နော်ဘုရားသခင်မိတိုင်ကနော်အနောက်ဘက်မှာထားပြီးတော့စစ်တပ်ကိုကြွဲကားသလိုပဲတညာလုံးကြွဲကားသလိုပဲအခုအနောက်ကလိုက်လာတဲ့အချိန်မှာလေရေအားဖြင့်တခါလေပျက်စီးခြင်းကိုရောက်တယ်ဆိုတော့ဘုရားသခင်ပြောတဲ့စကားလေးကရန်ကောင်းတယ်သူတို့အားဖြင့်နဲ့ငါရဲ့ဘုန်းကိုထင်ရှားစေမယ်နော်အဲ့ဒါလေးအဲ့တော့ဒီခါဒီမှာကျွန်တော်တို့အနောက်ကလိုက်လာတဲ့ရန်သူတွေကျွန်တော်တို့ကိုအချင်းကျက်တဲ့ကိုရောက်စေတဲ့အရာတွေကဘုရားဘုန်းထင်ရှားစေမယ့်အရာဖြစ်တယ်ကဲကျွန်တော်အခုဗတ်တိတ်ဆန်အကြောင်းလေးကိုပြောပြီးတော့ဒီကျွန်တော်တို့နောက်ကဘက်တော့အဆုံးသတ်ချင်တယ်ဟုတ်ပြီနော်လိုပဲနော်ဆုံးသက်မှဆုံးသက်မှနဲ့နည်းနည်းစီဆွဲခေါ်ရတာပေါ့ကဲဒါတော့တကယ်ဆုံးသက်ပါပြီကဲပဋိစ္စံဆိုတော့ပဋိစ္စံလို့ဘာကြောင့်ပြောလဲဒီပင်လယ်ရေထဲမှာရှောက်သွားတဲ့အရာနော်ဒါခရိယံတတ္တာဆိုတာကယုံကြည်လက်ခံပြီးသွားပြီးရင်စအဲ့အစကလေးကစောစောကတဆေးမဲ့မဟုတ်ဆိုတဲ့နှုတ်ကပတ်တော်စင်ကြဲတဲ့ဩဝါဒကိုစားသုံးဖို့လိုတယ်သူတတ္တာမှာပြုစုမဲ့လူတွေရှိဖို့လိုတယ်ကျမ်းစာသင်ပေးမဲ့လူတွေရှိဖို့လိုတယ်ဆွဲခေါ်မဲ့လူတွေရှိဖို့လိုတယ်သူကကလေးလေးမွေးလာတဲ့အတူတူနော် baby လေးမွေးလာ born again လို့ပြောတာကိုယေရှုကိုကြားတဲ့လူကဒုတိယကြိမ်မွေးခြင်းခံတယ်လို့ပြောတာကိုဆိုတော့ဒါ born again ဒုတိယကြိမ်မွေးရတယ်ဆိုတော့ကလေးလေးဆိုရင်ဘာလုပ်ဖို့လဲတေချာခဲလို့ဖို့လို့တယ်တေချာကြည့်ရှုပြုစုဖို့လို့တယ်နောက်သူ့ကိုစင်ကြယ်တဲ့နှုတ်ကပတ်နို့ရီလို့ပြောရယ်စင်ကြယ်တဲ့နှုတ်ကပတ်တော်ဩဝါဒတိုက်ကျွေးဖို့လို့တို့သူ့ရဲ့အတ္တနာမှာတကယ်မာနရဲ့ဆော့ဆော့ပြန်ဆွဲမဲ့ຢာတွေလွတ်မြောက်ဖို့ဆိုရင်ဘာလုပ်လဲဆိုရင်ရေနှချင်းမင်္ဂလာခံတဲ့အတွေ့အကြုံရှိဖို့လို့တယ်ဒါဆိုရေနှချင်းမင်္ဂလာခံခြင်းကရေထဲမှာမြုပ်ပြီးတော့တခါလေပေါ်ထွက်လာတာနဲ့မာနကဆုံရှုံသွားပြီလားလို့မေးစရာရှိတယ်ဒါဆိုရေနှချင်းမင်္ဂလာခံခြင်းရဲ့အနှံ့အိပ်ပဲဘယ်လောက်ထိနည်းနည်းလဲဆိုတော့တစ်ကောခန်းကြီး30နှစ်မှာညီကိုတို့ငါတို့ဘိုးဘေးအပေါင်းတို့သည်မိုးတိမ်အောင်မှာရှိ၍ပင်လယ်အလယ်၌ရှောက်သွားကြသည်ဟု၍၎င်းမိုးတိမ်နှင့်ပင်လယ်အထဲမှာမောရှေ၌ဗတ္တိဇံကိုခံကြသည်ဟု၍၎င်းနော်ပင်လယ်ထဲမှာရှောက်သွားခြင်းဟာတဲ့မောရှေ၌ဗတ္တိဇံခံတယ်မောရှေအထဲမှာနှိမ့်မြုပ်တယ်ရေထဲမှာနှိမ့်မြုပ်တယ်ဆိုတဲ့အကြောင်းအရဒါပင်လယ်ရေမှာနှိမ့်မြုပ်တယ်ဆိုတဲ့အရာကိုသူကပြောတယ်ကဲနော်ကောလောသဲခန်းကြီးနှစ်အငယ်7ကိုလည်းကျွန်တော်ဖတ်ချင်တယ်ဗတ္တိဇံအားဖြင့်ထိုသခင်နှင့်အတူတကြိုခြင်းကိုခံကြ၏ဒါဆိုရင်ကျွန်တော်တို့အခုရေပဋိဆံရေနှချင်းခံတယ်ဆိုတော့ဘာကိုဆိုလိုချင်တာလဲထိုသခင်ဆွဲယေရှုခရစ်တော်နဲ့အတူအသေးခံတဲ့အရာကိုပုံဆောင်တယ်ရေထဲကိုနှစ်သွားတဲ့အရာက
ခရစ်တော်ကိုတည်ခြင်းမှာထမြောက်စေတော်မူသောဘုရားသခင်ပြုပြင်အားထုတ်တော်မူခြင်းကိုယုံကြည်သောအဖြစ်ဗတ္တိဇံကိုခံ၍ထိုသခင်နှင့်အတူထမြောက်ခြင်းသို့ရောက်ကြ၏။နောက်သင်ဟာရေထဲမှာမြုပ်ပြီးတော့ပြန်ပေါ်ထလာခြင်းဟာခရစ်တော်နဲ့အတူသင်ရဲ့လူဟောင်းဟာနော်တည်ပြီးတော့အသေးသက်ခံရပြီးတော့ခရစ်တော်နဲ့အတူပြန်လဲပြီးတော့အသက်တာအသက်မှာပြန်ရှင်ခြင်းကိုပြောနေတာဖြစ်တယ်။နောက်ခရစ်တော်ရဲ့တည်ခြင်းနဲ့အသက်ရှင်ခြင်းကိုကိုစားပြုနေတာ။ Okay ယေနချင်းမင်္ဂလာခံခြင်းဟာကဲနောက်ယောမခန်းကြီး6ငွေ39မှာယေရှုခရစ်၌ဗတ္တိဇံကိုခံတော်သူရှိသမျှတို့သည်အသေးခံတော်မူခြင်း၌ဗတ္တိဇံကိုခံကြသည်ဟုသင်တို့မသိသလားထို့ကြောင့်အသေးခံတော်မူခြင်း၌ဗတ္တိဇံကိုခံတော်အားဖြင့်ထိုသခင်နှင့်အတူတကြိုခြင်းကိုခံကြ၏အကြောင်းမူကားခရစ်တော်သည်ခမည်းတော်၏ဘုန်းတော်တော်အားဖြင့်တည်ခြင်းမှထမြောက်တော်မူသည့်ဤသူငါတို့သည်လည်းအသက်တော်အသက်တာ၌ကျင်လည်ရကြသည်ကြောင့်အသက်တော်အသက်တာ၌ကျင်လည်ခြင်းဆိုတဲ့အရာခီးတစ်ခုကိုလုံးဝရှင်းရှင်းလင်းလင်းအစပြုတဲ့အရာမနက်နဲ့သူ့ရဲ့တကိုးလက်နဲ့အားလုံးကိုချိုးဖြတ်တဲ့အရာဗမာလေလဝါကားတိုင်းမှာဖြစ်တယ်ပြီးတော့တေးချင်းထဲမှာဖြစ်တယ်ပြီးတော့ခရစ်တော်ရဲ့အသက်ရှင်ခြင်းထဲမှာအကုန်အရာခက်သိမ်းကိုလှုပ်ဆောင်ခဲ့တာဖြစ်တယ်ဒါဆိုရင်အဲ့ဒီယေရှုခရစ်တော်ရဲ့တင့်အတွက်လဝါကားတိုင်းပေါ်မှာချိန်ချင်းခံခြင်းအသေးခံခြင်းနော်တင်ကြိုင်တွေတိုင်းမြုပ်နှံခြင်းခံခြင်းသုံးရမြောက်သုံးနေနဲ့ပြန်ရှင်ခြင်းဆိုတဲ့အဲ့ဒီ process ကြီးတစ်ခုလုံးကဘာကိုဖော်ပြနေလဲဆိုရင်အဲ့ဒီယေနချင်းမင်္ဂလာခံခြင်းဒီနေ့အဖြစ်ပြောမှာဆိုဒီပင်လယ်ကြီးနှစ်ချံကွဲပြီးတော့အဲ့ဒီထဲမှာဖာရောမင်းနဲ့သူ့ရဲ့စစ်တပ်ကိုတရားစီရင်ခြင်းဆိုတဲ့အရာခက်သိမ်းကိုဖော်ပြနေတာဖြစ်တယ်အဲ့ဒီအေဒုံပင်လဲနောက်တစ်ဖက်ချမ်းကိုတော့ဖာရောစစ်တပ်ကလိုက်မလာနိုင်တော့ဘူးကျွန်တော်ပြောပြမယ်အကယ်၍သာအဲ့ဒီရေထဲမှာမနှင်းပြုတ်ဘူးဆိုရင်ကျွန်တော်ပြောပြမယ်အဲ့ဒီချိန်တုန်းကအခုဣသရေလလူမျိုးတွေသွားရောက်ဝင်စားမဲ့ခါနန်ပြည်ဆိုတာဘသူ့အောက်မှာရှိတယ်ဆိုအေဂိုဒူအင်ပါယာအောက်မှာရှိနေတယ်အခုတုံးနဲ့အခုကျွန်တော်မြေပုံထဲမှာပြထားတယ်လမ်းကြောင်းကိုတော့အေဂိုဒူလူမျိုးတွေကမတုံးဘူးဘာကြောင့်လဲဒါပင်လဲကဖြတ်လို့မှမရအဲ့တော့သူတို့ဘယ်ဟာတုံးလဲနော်ဒီမြေထဲပင်လဲဘက်ကနော်ကံယူတဲ့လမ်းကြောင်းကိုတုံးပြီးတော့ကုံသွဲတဲ့လမ်းကြောင်းကိုတုံးပြီးတော့သူတို့ကအဲ့ဒီပါလက်စတိုင်းနယ်တွေနောက်ယေရုရှလင်မြို့နယ်ဆိုင်နေအဲ့ဒီခါနန်ပြည်တစ်ခုလုံးကိုသူတို့ကအုပ်ချုပ်ထားတာဖြစ်တယ်။အေဂုဒုအပိုင်ဖြစ်တယ်။အေဂုဒုအပိုင်ဒါကြောင့်မလို့เนาะအေဂုဒုစစ်တပ်ကအဲ့ဒီပင်လယ်ကြီးထဲမှာမဆုံးရှုံးမှုဆိုရင်တရက်မဟုတ်တရက်เนาะတရက်မဟုတ်တရက်ဣသရေလလူမျိုးတွေဝင်စားတဲ့ခါနန်ပြည်ထိအေဂုဒုစစ်တပ်ကလိုက်လာပြီးတော့เนาะစစ်တိုက်အောင်မှာဖြစ်တယ်။ဒါကြောင့်ဘုရားသခင်တခါတည်းရှင်ပေးလိုက်တယ်။ဆိုတော့သူတို့ကအရှိမပဲရန်သူရှိတော့လဲအနောက်မှာရန်သူမရှိတော့ဒါကြောင့်ယေနချင်းမင်္ဂလာခံခြင်းရဲ့သဘောတရားတွေသူကအနောက်မှာရှိရတဲ့အားလုံးဖျက်တောက်ပလိုက်တာဖြစ်တယ်။အရှိမတော့စိန်ခေါ်မှုတွေရှိမယ်။ရင့်ကျက်ဖို့ရန်တော့တိုက်ပွဲတွေရှိမယ်။ဒါပေမဲ့အနောက်ကနေဆွဲချမဲ့နတ်ဆိုးရဲ့မှောင်မိုက်တကူအားလုံးကိုခြေဖြတ်လိုက်တာဖြစ်တယ်။ဒါကြောင့်ယေနချင်းမင်္ဂလာခံတဲ့အခါမှာထိုယေရှုခရစ်တော်သည်ကျွန်တော်ဘဝရဲ့ကယ်တင်ပိုင်ရှင်တဲ့အရှင်သခင်ဖြစ်လူရှိမာနရဲ့ရှိဖျားသခင်ရှိကောင်းဝင်တမန်တွေရှိအားလုံးရှိမှပွန့်ပွန့်လင်းလင်းဝန်ခံကြညာလိုက်တာဖြစ်ပါတယ်။နောက်ကျမ်းစာတစ်ချက်ကပါပြောလို့ဆိုရင်နော်စေတနာနဲ့ယုံကြည်တယ်ဒါပေမဲ့နှုတ်နဲ့ဝန်ခံတဲ့အခါမှာကယ်တင်ခြင်းကိုရတယ်စေတနာနဲ့ယုံကြည်ခြင်းဖြောင့်မတ်ခြင်းနှုတ်နဲ့ဝန်ခံတဲ့အခါမှာကယ်တင်ခြင်းကိုရောက်မယ်ဒါကြောင့်ကျွန်တော်တို့ယေနချင်းမင်္ဂလာခံခြင်းဟာအဲ့ဒီနှုတ်နဲ့ဝန်ခံခြင်းကိုတသက်ထူတဲ့တသက်တခုဖြစ်ပါတယ်နော်ဒါအရင်အင်မတန်မှနည်းနည်းတဲ့အရာတခုဖြစ်တယ်ဆိုကျွန်တော်သိဖို့ဖြစ်တယ်အဲ့တော့ဒီနောက်ကဘက်တော့အဖြစ်ဒီနေ့မှာနော်ကျွန်တော်ဒီအဂရုပြည်ကနေထွက်ပြီးတော့တစ်ဖက်နော်ဒီအေဒုံပင်နဲ့နောက်တစ်ဖက်ချမ်းကိုရောက်သွားတဲ့အထိနောက်ကဘက်တော့လေ့လာခဲ့တာဖြစ်ပါတယ်ဆိုတော့နော်နောက်တရက်ချာကျွန်တော်ပြီးသွားတဲ့အခါမှာတော့နော်ဆိုတော့ဦးသည်နော်ဦးဒီပွဲနဲ့တော်လျှောက်ဒီသူတို့ကန္နာရခီးစင်နောက်ကတိနာတောင်ကိုရောက်တဲ့ခါမှာသူတို့ဒီပင်ဒီကုတ်ဒီပွဲကိုလှုပ်ဆောင်တဲ့အရာပေါ့နော်ဆိုတော့အဲ့ဒီပင်ဒီကုတ်ဒီပွဲနော်အဲ့ဒီအရာကိုကျွန်တော်တို့ဆက်လက်ပြီးတော့လေ့လာသွားမှာဖြစ်တော့ဆိုတော့အခုပွဲတော်လာပြီပြီးရင်တိနာတောင်နောက်ပိုင်းမှာသူကတဲတော်လာပြီနော်ပို့ပြီးတော့စိတ်လှုပ်ရှားစရာကောင်းပါတယ်အဲ့တော့ဒီနေ့နှုတ်ဘက်တော်ကဖြစ်ရောက်တိုင်းရဲ့တက်တာလည်းမကြည့်ဆောက်ချင်းပို့ပြီးတော့နှုတ်ဘက်တော်နားလေခြင်းနဲ့မိမိရဲ့တက်တာကိုလည်းဆင်ခြင်နိုင်စရာအကြောင်းဖြစ်မယ်လို့ယုံကြည်တယ်တင့်ကိုဖျားရှင်အထူးကောင်းကြီးပေးပါစေ